မင်္ဂလာပါ။ဗာမီဆိုမူဗီကနေပြန်လည်ပြီးတော့ဂျိုဆိုလိုက်ပါလေ။ဒီကနေ့အတွက်တော့တာရူပါဗျာဇလန်တွဲအပိုင်း3ကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ဆုံးနေလိုက်ပါစီမံကြဖို့ဖိတ်ခေါ်ရင်းနဲ့စီစဉ်လေးကိုစတင်လိုက်အောင်ပါ။ထုံးစားတိုင်းပဲကျွန်တော်ကတော့စီစဉ်တင်ဆက်သူအန်ခင်မှုပဲဖြစ်ပါခင်ဗျာ။ဦးစင်းဤကချာရလဲကြနေဆရာတော်ကြီးကိုဝင်းနေတူတူတွေ့ခဲ့ပြီးတဲ့နောက်မှာတော့ဆရာတော်ကြီးကိုအချိန်မီဆေးရုံကိုပို့ခဲ့တာကြောင့်ဆရာတော်ကြီးရဲ့အသက်အန္တရာယ်ကိုကယ်တင်လိုက်နိုင်ခဲ့ပါတယ်။ဒါကြောင့်ဆေးရုံမှာဝင်းတို့ရောဦးစင်းဤကချာရောရောက်နေခဲ့ကြပါတယ်။ဦးစင်းဤကချာကဆရာဝန်လေးနဲ့တွေ့ကစကားပြောပြီးတဲ့နောက်မှာတော့ဝင်းတို့ဆောင်နေလူနာဆောင်နေရာကိုရှောက်လာခဲ့ပါတယ်။ဦးစင်းကဆရာတော်ကြီးအားရေးပေါ်ခြေနေကနေကြော်လွန်နိုင်ခဲ့ပေမဲ့ရပ်ပိုင်းတော့ဆေးရုံမှာနေရာဦးမှာဖြစ်ပြီးသူကဆရာတော်ကိုဆောင်းရှောက်ပေးနေရဦးမှာဖြစ်တာကြောင့်เจ้ามาจีนมาเนี่ยป่วยอยู่ไกงโนอ่ะไปตาวินอยู่ပြီးတော့ဆက်ကကျင်းပါပေးနေဖို့တောင်းဆိုလိုက်ပါတယ်။ဦးဇင်းအဝင်းကိုလည်းတဲ့တဲ့ကြည့်ပြီးတော့ဝင်းကဆရာတော်ကြီးကိုအချိန်မီတွေးလိုက်တာကြောင့်သာဆရာတော်ကြီးရဲ့အသက်ကိုကယ်လိုက်နိုင်တာဆိုပြီးတော့ဝင်းကိုကျေးဇူးတင်စကားပြောခဲ့ပါတယ်။ဦးဇင်းစီကကြားလိုက်ရတဲ့မထင်မှတ်တဲ့စကားကြောင့်ဝင်းဟာကြောင်တောင်တောင်နဲ့ဦးဇင်းကိုကြည့်နေသလိုဂိန်းနဲ့ဒီယာကလည်းဝင်းကိုမွေမြဲမျက်နှာနဲ့ကြည့်လိုက်ကြပါတယ်။ခဏလေးတော့ဒီယာကအပြင်ကိုလက်ဖက်ရည်ထွက်တော့မှဖြစ်တာကြောင့်ဂိန်းကိုလိုက်ဦးမလားဆိုပြီးတော့မေးလိုက်ပါတယ်။ဂိန်းလည်းကြောင်ရမ်းနဲ့မလိုက်တော့ဘူးလို့ပြောလိုက်ပေမဲ့ဒီအထွက်သွားမှာတော့ဖော်နေနဲ့လိုက်မယ်ဆိုပြီးလိုက်သွားတာကြောင့်ဝင်းနဲ့ဦးစင်းဤကချိုင်နေအောင်ထဲပဲကြံနေခဲ့ပါတော့တယ်။ကြံနေခဲ့မယ်လည်းဘာအထွေထူးမပြောတော့ပဲဦးစင်းကဂိန်းကိုနှုတ်ဆက်ကထွက်သွားခဲ့တော့တာပါ။အပြင်ဘက်ကိုသွားကလက်ဖက်ရည်တောင်းနေခဲ့ကြတဲ့ဂိန်းနဲ့ဒီယာတို့ဟာတယောက်ကိုတယောက်ကြည့်ကြရင်းနဲ့ဆရာတော်ကြီးကိုအခုလိုဖြစ်အောင်လုပ်တဲ့သူဟာဝင်းလို့ထင်လားဆိုပြီးဂိန်းကဒီယာကိုမေးလိုက်ပါတယ်။ဒီယာကလည်းဇဝီဇဝါနဲ့မတည်ဘူးဆိုပြီးတော့ပြန်ဖြေလိုက်ပါတယ်။နောက်ရမှာတော့ဆရာတော်ကြီးကဆေးရုံကနေရှင်းလာပြီးကျောင်းကိုပြန်လာခဲ့ပါတယ်။ဇေယုံကသာဆင်းလာခဲ့မယ်ဆရာတော်ကြီးဟာပက်လက်အနေထားကနေမထနိုင်တော့ပါဘူးလိုက်ပို့ကြတဲ့ဆရာဝန်ရာဆရာတော်ကြီးတောင်းအမယ်ဆေးတွေကိုဦးစင်းဤကချိုင်းရဲ့လက်ထဲကိုထည့်ပြီးတော့ပြန်သွားခဲ့ပါလေဆရာတော်ကြီးဆေးုံကနေပြန်လာတာကိုဂိန်းနဲ့ဒီယာကလည်းစောင့်ကြည့်နေခဲ့ကြပါလေနောက်တော့ဂိန်းနဲ့ဒီယာရုံးခန်းထဲကိုပြန်သွားခဲ့ကြပြီးဂိန်းကဒီယာကိုပတ်စံတွေထုတ်ပေးခဲ့ပါလေဂိန်းထုတ်ပေးတဲ့ပတ်စံတွေကိုဒီယာကဆက်နဲ့ရေးတွက်နေခဲ့ပြီးတော့ပတ်စံတွေကိုကြည့်ကဂိန်းကတော့တစ်ချိန်ကသူအိမ်မက်မှတ်နေခဲ့တဲ့လမ်မော်ဂီနီကားကြီးကိုမချင်မရဲရေးကျွနေခဲ့ပါလေနောက်တော့ဒီအားပေးလိုက်တဲ့ပတ်စံတွေကိုသူယူနေကြအိတ်အပြားတွေကိုထည့်ယူလိုက်ပြီးထွက်သွားခဲ့ပါလိမ့်။တမတ်ထားရက်ပြည့်ပြီဖြစ်တာကြောင့်သူ့ရဲ့တောချောင်းစီကိုပြန်တော့မယ်ဦးစင်းဒိုဟာဖော်မာရန်ကျောင်းရဲ့ကျောင်းနိုင်ဆရာတော်ကြီးကိုသွားပြီးတော့နှုတ်ဆက်ကြော့ခဲ့ပါလိမ့်။သူပြန်တော့မယ်ကျောင်းဆရာတော်ကြီးကိုပြောတဲ့ခါမှာတော့ဆရာတော်ကြီးဟာဦးစင်းကိုခေါင်းဆက်တယ်ဆိုုံလေးပဲဆက်ပြနိုင်ခဲ့ပါလိမ့်။ဆရာတော်ကြီးကိုဝေးဖြည့်ပြီးမှဦးစင်းဒိုဟာထရရလိုက်ပြီးဦးစင်းဤချိုင်ကိုကြည့်ကဆရာတော်ကြီးကိုတေးချာစောင့်ရှောက်ဖို့မှာခဲ့ပါလိမ့်။ဦးစင်းဤကချိုင်ကတော့ဆရာတော်ကြီးဟာသူ့ရဲ့အဖေလိုဖြစ်နေတာကြောင့်တေချာဆောင်းရှောက်မှာဖြစ်တဲ့ကြောင်းစာသင်ရင်းတန်းလန်းတော်မှာဆရာတော်နေမကောင်းတာကြောင့်ပြန်လာခဲ့တာဖြစ်ကြောင်းဦးစင်းဒိုကိုရှင်းပြခဲ့ပါတယ်။ဦးစင်းဒိုကတော့ဆရာတော်အမြန်ကျမ်းမာလာပြီးတော့ဦးစင်းဤကချိုင်လည်းပညာဆက်ပြီးတော့သင်တိုင်းပါစီလို့စုပေးလိုက်ပြီးပြန်ဖို့အတွက်ထွက်လာခဲ့ပါတယ်။ဆရာတော်ကြီးရဲ့ကျောင်းဆောင်ကထွက်လာရင်းနဲ့ဆောက်လုံးနေစေဓမ္မရိတ်တာကိုခဏတော့ငေးပြီးတော့ကြည့်လိုက်ပါသေးတယ်။နောက်တော့ကျောင်းရှိကအပင်အောက်မှာပြန်ဖို့အတွက်ထိုင်နေခဲ့ပါတယ်။ဦးစင်းတို့ထိုင်နေချိန်မှာဒီဟာဦးစင်းစီကိုရောက်လာခဲ့ပြီးတော့ဓမ္မရိတ်သားနဲ့ပတ်သက်တဲ့စာရေးတချို့ကိုဦးစင်းတို့ရဲ့ဆရာတော်ကြီးကိုကတ်ဖို့အတွက်ပေးခဲ့ပါလိမ့်။အဲဒီအချိန်မှာကျောင်းသားတယောက်ကရောက်လာခဲ့ပြီးတော့ဦးစင်းတို့အနေနဲ့ပြန်တော့မယ်ဆိုရင်ကားသွားယူလိုက်တော့မယ်အကြောင်းကိုပြောလာတာကြောင့်ဦးစင်းတို့လည်းသွားယူဖို့ကိုခွင့်ပြုလိုက်ပါလိမ့်။ကျောင်းသားထွက်သွားပြီးမှတော့ဒီဟာကသူ့အနေနဲ့ဦးစင်းတို့ဒီမှာနေတော့မှပြင်မာမိတာတွေရှိရင်ခွင့်လွှတ်ပါဆိုပြီးတောင်းပန်ခဲ့လို့ဦးစင်းကလည်းဒီဟာတို့ရဲ့အစီအစဉ်ကြောင့်အခုလို့သူလည်းကူညီရလို့ဝမ်းသာတဲ့အကြောင်းကိုပြောလိုက်ပါလိမ့်။နောက်တော့ဦးစင်းတို့ကိုပြန်ပို့မယ်ကားကရောက်လာခဲ့ပြီးတော့ကားသမားခေါ်လိုက်တာကြောင့်ဦးစင်းကပြန်ကြွခဲ့ပါလေ။ကားစီကိုပြန်ကြွနေဖြစ်တဲ့ဦးစင်းကိုဒီယာကဒီကျောင်းကလူတွေကဦးစင်းကိုလိုအပ်တာကြောင့်ပြန်မကြွဘူးတားသေးပေမဲ့ဦးစင်းကတော့ပြန်ကြွသွားခဲ့ပါလေ။ဂိန်းကလမ်းတနေရာမှာသူငွေလဲနေကြကားနဲ့ချိန်ထားခဲ့ပြီးတော့ကားကိုတွေးတဲ့အခါမှာတော့တကားဖွင့်ကကားထဲကိုဝင်လိုက်ပါလေ။ကားထဲကကောင်မလေးကိုလည်းအထဲမှာစားစရာမုံမရှိဘူးဆိုကသူဝေလာတဲ့မုံကိုပေးလိုက်ပါလေ။နောက်တော့သူလိုအပ်တဲ့ပတ်စံကိုလဲယူလိုက်ပြီးတော့အကျွေးဆက်ဖို့အတွက်ရှေ့နေတဲ့ရုံးခန်းကိုထွက်သွားခဲ့ပါလေ။ရှင်ရဲ့ရုံငန်းရှိကိုဂိန်းရောက်မှာတော့ရှင်ရကားငယ်လေးတစ်စင်းနဲ့ဂိန်းရဲ့နောက်ကနေရောက်လာခဲ့ပြီးဂိန်းကိုဒီတစ်ခေါက်စောတဲ့အကြောင်းကိုပြောလိုက်ပါလိမ့်။နောက်တော့သူနဲ့သူပါလာတဲ့သူတစ်ပည့်ကိုဂိန်းလက်ထက်ကပတ်စံအိတ်ကိုယူခိုင်းလိုက်ပြီးတော့ရုံငန်းထဲကိုသွားကပတ်စံကိုရေးတွက်စီခဲ့ပါလိမ့်။အလုပ်ကိုလမ်းပေါ်မှာလဲဒီလိုလှုပ်ရတာပဲလားဆိုပြီးတော့ဂိန်းကမေးတဲ့အခါရှင်ရအချိန်မြွေးနေရမြွေးလှုပ်လို့ရတာမကောင်းဘူးလားလို့ပြောလိုက်ပါလိမ့်။ဂိန်းကမုတ်ထုပ်ကိုစားနေရအောင်ရှင်ရကဘိုင်းဆိုင်တစ်ခုမှာပေးမယ်ဆိုပြီးတော့ပြောပေမဲ့ဂိန်းကတော့ဂူးမဆိုင်ပဲရှင်ရကိုကောက်ရိုက်တာကိုစိတ်ဝင်စားသွားပြီလားဆိုပြီးတော့မေးလိုက်ပါလိမ့်။နောက်တော့သူတို့စကားပြောနေကြတော့မှပတ်စံရည်တဲ့သူကပြောင်းလာခဲ့ပြီးတော့ဂိန်းကိုအိတ်ပြန်ပေးကရှင်းနေစီကိုတော့ချက်လန်စာရွက်ကိုပေးလိုက်ပါလိမ့်
ရှင်းနေရဇလန်စားကိုကြည့်လိုက်ပြီးတော့အတုံးငွေအားလုံးကိုဆက်ထားတာကြောင့်အခုတော့လုပ်ငန်းအခြေအနေကောင်းနေလားဆိုပြီးတော့ဂိန်းကိုမေးကစကားတချို့ပြောမယ်လို့ပြင်ပေမဲ့ဂိန်းကတော့သူ့ကိုဂူးမဆိုင်ပဲလက်ထဲကစားကိုဆွဲယူကထွက်သွားခဲ့ပါတော့တယ်ဂိန်းကလမ်းကဆိုင်ဆိုင်ကနေပြီးတော့လက်ဆောင်ပစ္စည်းချို့ကိုဝင်ဝဲကအင်ကိုပြန်လာခဲ့ပါတယ်အင်ရှိကိုရောက်မှာတော့ကလေးငယ်လေးကိုကြီးကလမ်းရှောင်နေတဲ့သူ့ရဲ့အမဖြစ်သူကိုတွေ့လိုက်ရပြီးဂိန်းလည်းသူ့ရဲ့ဒူမာလေးကိုနှုတ်ဆက်ကအမကိုလည်းနှုတ်ဆက်လိုက်ပြီးတော့အင်ထဲကိုဝင်လာခဲ့ပါတယ်အင်ထဲမှာတော့အဖိုးပြေသူနဲ့အတူတခြားသူတွေလည်းထိုင်နေခဲ့ကြပြီးတော့ဂိန်းကသူဝယ်လာတဲ့ရပလင်းကိုထုတ်လိုက်ပြီးတော့အဖိုးကိုပေးပေမဲ့အဖိုးကတော့သူ့ကိုစိတ်ဝင်စားပြီးအင်တာဗျူးလုပ်နေတဲ့ကောင်လေးကိုသာစိတ်ဝင်စားနဲ့လှမ်းလှမ်းပြီးတော့ကြည့်နေခဲ့ပါတယ်။တကယ်တော့ကောင်လေးကအဖိုးရဲ့မီးတယောက်သာဖြစ်ပါတယ်။အဖိုးပြေသူကမီးတွေအကုန်လုံးထဲမှာအဲ့ဒီမီးလေးကိုတော်တော်လေးကိုအလေးထားတာကြောင့်ဂိန်းတော့မကြေမနက်ဖြစ်နေခဲ့ကြတာပါ။ဒေါ်ကြောင့်လေးကိုပြောင်းသွားတဲ့ဦးစင်းဒိုဟာသူ့ရဲ့ကျောင်းနိုင်ဆရာတို့ရဲ့ရှေ့မှာအပြစ်ဝင်ခံကအာဘက်ဖြေနေခဲ့ပေမဲ့လေအာဘက်ဖြေတဲ့စာပိုက်တွေကိုရုတ်ဖတ်နေသူ့ရဲ့စိတ်ဟာဒီဟာစီကိုရောက်ရောက်နေခဲ့တာကြောင့်ဆရာတော်ကြီးကစာပိုက်တွေမှားချောင်းကိုသတိပေးနေခဲ့ရပါတယ်။ဦးစင်းဒိုဟာဒီယာကိုဆွဲလန်းနေခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့တော့ဒီယာကပြန်သွားပြီဖြစ်တဲ့ဦးစင်းဒိုဟာသူ့ခေါင်းထဲမှာမရှိတော့ဘဲဗနိုင်းအစ်စ်အတွက်ဦးစင်းဤကချိုင်းပုံတွေကို print ထုတ်ကရွေးချယ်နေခဲ့ပါတယ်။ဦးစင်းဤကချိုင်းပြောင်းလာပြီးခဲကအရင်လိုမလွတ်လပ်တော့တဲ့တန်ဟာစားဖို့အတွက်မုတ်တွေကိုတော့ညဘက်မှခိုးထုတ်နေရပါတယ်။ဒါမှလည်းသူခိုးထုတ်တဲ့ညမှာပဲဦးစင်းဤကချိုင်းနဲ့မိသွားတာကြောင့်စစ်စေးတာကိုခံခဲ့ရပြီမဲ့တန်ကတော့ခတ်တီနဲ့ပေါ်တင်ကြီးကိုလိန်လိုက်ပါတယ်။သူယူလာတာမုံအကောင်းနေဖြစ်ပေမဲ့ဒိတ်အောင်နေတဲ့မုတ်တွေကိုလွတ်ပြစ်ဖို့ယူလာတာပါလို့ပြောလိုက်ပြီးတော့ဦးစင်းဤကချိုင်ရဲ့ရှေ့ကနေအမြန်လစ်ထွက်ခဲ့ကကားပေါ်တက်တုပ်ရိုက်တက်ပြီးတော့မောင်းသွားခဲ့ပါတော့တယ်။တကယ်ကျွေးနေအတူတူနေင်းကနေပျောက်သွားတဲ့ဝင်းဟာသူ့မေရဲ့အိမ်ကိုရောက်နေခဲ့တာပဲဖြစ်ပါတယ်။ဝင်းဟာသူ့မေနဲ့အတူတူအိမ်ပြောင်းဖို့ကိုကူညီနေခဲ့တာပါ။ဘေးနေရတာတွေကိုယုံကြည်တဲ့ဝင်းရဲ့အမေကအိမ်ပြောင်းဖို့အတွက်ဘုန်းကြီးကျောင်းကိုခေါ်ပေမဲ့ဝင်းကတော့မလိုက်ချင်ခဲ့ပါဘူး။ဝင်းဟာအိမ်ထဲမှာရှိသမျှပစ္စည်းအဟောင်းတွေကိုတင်းဆဲလိုက်ပြီးတော့လုံးပြဖို့အတွက်အပြင်ဘက်မှာခြားထားလိုက်ပါလေ။သူခြားထားတဲ့ပစ္စည်းတွေစီကိုလာပြီးတော့သူ့အမေအကြည့်မှာတော့ကက်ဆက်အဟောင်းတုံးကိုတွေ့လိုက်ရတာကြောင့်သူမကကက်ဆက်ကိုကောက်ယူလိုက်ပြီးတော့ကောင်းသေးချောင်းနဲ့မိဘတိုင်းဖွင့်တာဖြစ်တဲ့အကြောင်းကိုပြောလိုက်ပါလေ။ဝင်းကတော့ Bluetooth ကိုအသုံးပြုဖို့ပြောလိုက်ပြီးတော့လုံးပြဖို့ပြန်ထားပေမဲ့သူမကပြန်ယူလိုက်တဲ့ပြင်တစ်ဖက်ပဲရေးရသေးတဲ့ A4 စာရိုက်တွေကိုပါသုံးလို့ရတယ်ဆိုပြီးပြန်ယူလိုက်ပါလေ။နောက်တော့ဝင်းကအခန်းထဲကတင်းရမယ့်ဟာတွေကိုတင်းဖို့အိမ်ပေါ်ကိုပြန်တက်လာရင်းနဲ့ဘူးလေးတစ်ခုကိုဖွင့်ကအထဲကစာရွက်ပိုင်းစာတွေကိုကြည့်နေတုန်းမှာဖုန်းဝင်လာတာကြောင့်ဖုန်းကိုကောက်ကင်လိုက်ပြီးဖော်မာရန်ကျောင်းကိုအပြေးထွက်သွားခဲ့ပါလိမ့်ဖော်မာရန်ကျောင်းမှာကတော့သတင်းတောက်တွေကရောက်နေခဲ့ပြီးတော့သတင်းတောက်တွေနဲ့အတူတူလူတွေရောရဲတွေပါရောက်နေခဲ့ပါလိမ့်ရန်တချို့နဲ့ကပ္ပယာကြီးတို့ပူးပေါင်းပြီးတော့မြွေစေဝါရောင်းဝယ်နေကြတယ်ဆိုတဲ့ကိစ္စကိုစုံစမ်းသိရှိခဲ့တာကြောင့်ဘာသာရေးအဖွဲ့တစ်ခုကကျောင်းကိုတိုင်တန်းခဲ့တာဖြစ်ပြီးတော့ရဲတွေကဆစ်ဆေးကဖမ်းဆီးခဲ့တာပါဆရာတော်တချို့ကိုဦးစင်းဤကချိုင်းရဲ့ရှေ့ကိုခေါ်သွားကြပြီးတော့ဦးစင်းကသင်ကန်းကိုဖီချကလူထွက်စေခဲ့ပါလိမ့်ဦးစင်းဘာလဲမှာတော့သူ့ကိုသင်ကန်းချုပ်ပေးမယ်ဦးစင်းဤချိုင်ကိုကြည့်ပြီးတော့ငောက်တစ္ဆာဖောက်တာလားဆိုပြီးမေးလိုက်ပေမဲ့ဦးစင်းဤချိုင်ကတော့မျက်နှာခတ်တင်းနေတယ်ပဲကြည့်လိုက်ပြီးသင်ကန်းကိုချုပ်လိုက်ပါလိမ့်နောက်တော့လူဝဲလဲပြီးသွားတဲ့ဦးစင်းတွေကိုဖမ်းကရဲကားပေါ်တင်လိုက်ကြပါတော့တယ်ရဲကားပေါ်တင်လိုက်တဲ့ဦးစင်းလူထွက်တွေစီကိုလိုက်ကြည့်နေတဲ့ဦးစင်းဤချိုင်စီကိုမိမကြီးတယောက်ကပန်းနဲ့လှမ်းပစ်လိုက်ပြီးတော့တခြားဦးစင်းတွေကိုပါစီးစစ်ပြီးတော့မူရစေးသုံးမသုံးကိုဆစ်ဆေးဖို့အော်ပြောခဲ့ပါလိမ့်မိမကြီးရဲ့ဘေးကတခြားမျိုးသမီးတွေကတော့ဘုံကြီးကိုပြစ်ရပါမလားဆိုပြီးရန်ဖြစ်ကြပါတော့တယ်ပြစင်တစ်ခုလုံးအစာဆုံးကြီးကဓာတ်ပုံရိုက်နေခဲ့တဲ့ရဲရရှိတယောက်ဟာလေကားထိပ်မှာမတက်ရနေခဲ့ကြတဲ့ဂိန်းတို့မြင်သွားခဲ့တာကြောင့်ဓာတ်ပုံလှမ်းပြီးတော့ရိုက်ခဲ့ပါလိမ့်။ဒါပေမဲ့နေရာတော်တော်များများမှာတွေ့နေရတဲ့ဂိန်းတို့မိသားစုရဲ့အလူရှင်ကပီးတွေကိုလည်းဓာတ်ပုံရိုက်ခါယူထားခဲ့ပါလိမ့်။ရန်နေတဲ့ဦးစင်ဤကချိုင်စီကိုတခြားစုံတော့တယောက်ဟာရောက်လာခဲ့ပြီးတော့တန်တဲ့ပတ်သက်တာတွေကိုမေးခဲ့တာကြောင့်ဦးစင်လည်းသူတိတလောက်ကိုပြန်ဖြေနေခဲ့ပါလိမ့်။စုံတော့ရဲ့မိကုံတွေကဦးစင်ကိုပါတန်တရားဖြစ်စရာပါလာတာကြောင့်ဦးစင်ကသူ့ကိုရဲ့တန်တရားဖြစ်နေရလားဆိုပြီးတော့မေးလိုက်တာပါ။စောတော့ကလည်းသူ့အနေနဲ့အားလုံးကိုတန်တရားထားရမယ်လို့ပြောလိုက်ပြီးဦးစင်းကိုလည်းစီးစစ်ခိုင်းခဲ့ပါတယ်။နောက်တော့နေမကောင်းဖြစ်နေတဲ့ဆရာတော်ကြီးကလွဲပြီးတော့ကျောင်းမှာရှိတဲ့ဦးစင်းအကုန်လုံးကစီးစစ်ကြရပါတော့တယ်။စောတော့တွေကတော့ပက်လက်ဖြစ်နေဆရာတော်ကြီးကိုဓာတ်ပုံရိုက်ယူကြသလိုတခြားနေရာတွေကိုလည်းရှာဖွေစစ်ဆေးကြပြီးတော့ဓာတ်ပုံရိုက်ခဲ့ကြပါတယ်။နောက်တော့စောတော့တယောက်ဟာတန်လာခဲ့မယ်ဖြစ်ဖြစ်တန်တဲ့အဆက်အသွယ်ရရမယ်ဖြစ်ဖြစ်သူစီကိုဆက်သွယ်ပါလို့ဦးစင်းဤကချိုင်ကိုမှာလိုက်ပြီးတော့ဆရာတော်ကြီးကိုတော့ကျမ်းမာရေးကောင်းမှတစ်ခါထပ်ပြီးတော့လာစေအောင်မယ်ဆိုပြီးပြောကာပြန်သွားခဲ့ကြပါတယ်။ဘုရားကျောင်းမှာမူရစီဝါမိခဲ့တာကြောင့်ကျောင်းမှာကျင်းပနေခဲ့တဲ့ဘုရားပွဲကိုရက်ကန်တမ်းမရှိရွှေဆိုင်ထားခဲ့တဲ့အတွက်ကျောင်းဟာ၆ကတ်သွားခဲ့ပါလေ။ပရိသတ်တွေမရှိတာကြောင့်ပြန်ကြဈေးကလူတွေလည်းပြင်းရည်ပြီးတော့ညီငွေနေခဲ့ကြပါလေ။ကျောင်းမှာကြံရှိခဲ့ကြတဲ့ဆရာတော်တချို့ကတော့သူတို့ရဲ့နေတိုင်းပြုမြဲဝတ်ဖြစ်တဲ့တပြက်စီလဲတာကိုလုပ်နေခဲ့ကြသလိုရဲတွေကလည်းလိုအပ်လိုအပ်သလိုလာပြီးတော့စစ်ဆေးတာကိုလည်းလုပ်နေခဲ့ကြတာပါ။ဘုရားပွဲကိုရက်ကန်တမ်းမရှိရက်တန့်လိုက်တာကြောင့်အစားကစီစဉ်ထားတဲ့ပွဲချင်းစရာတွေကိုလည်းဖျက်ပစ်လိုက်ရပါလေ။နေမိကန်ကျောင်းနိုင်ဆရာတော်ကလည်းကျမ်းမာရေးမကောင်းဖြစ်နေဆရာတော်ကြီးကိုလာဟုတ်ခဲ့ပြီးတော့အားပေးစကားပြောခဲ့လို့ပုံမှန်လာနေကြဧည့်သည်တို့ချို့ကလည်း
ကျောင်းကိုလောက်သေးတာကြောင့်ဦးစင်းဤချိုင်းနေနဲ့လွယ်တဲ့ဟောပြောမှုတွေကိုလုပ်နေကြရပါလေ။ဂိန်းတို့ကတော့ရုတ်တရက်ကြီး၆သွေးသွားတဲ့ဘွဲတော်ဝင်းကိုကြည့်ကစိတ်မချမ်းမသာဖြစ်နေကြပါတော့လေ။တို့အနေနဲ့ဆက်ရမယ့်အကျွေးတွေကလည်းရှိနေသေးတယ်လို့ဒီဘက်ကရမယ့်ဝင်ငွေသာမရှိတော့ဘူးဆိုရင်တော့တော်တော်လေးကိုတိုင်ပတ်ကြတော့မှာပဲဖြစ်ပါလေ။ဒီဘက်မှာတော့ဦးစင်းဒိုဟာဆောက်လုပ်စဲအမွှာအချောင်းဆောင်ရဲ့ဓမ္မဟိတာကိုကြည့်ကတခုခုကိုတွေးတော့မေးရင်းနဲ့ငေးနေခဲ့ပါလေ။ဂိန်းတို့စီစဉ်ထားခဲ့တဲ့အမွှာအချောင်းဆောင်စီစဉ်ဆိုတာကတော့ဖော်မာရန်ကျောင်းရဲ့ဦးစင်းဒိုရဲ့တောကျောင်းမာရီကိုဓမ္မဟိတာနှစ်ခုတပြိုင်တည်းဆောက်လုပ်ကြမှာဖြစ်ပါလေ။အခုတော့ဆောက်လက်စတန်းလန်းမပြီးမပြတ်ပဲရှိနေခဲ့သေးတာပါ။ဓမ္မဟိတာကိုငေးကြည့်နေတဲ့တခုခုကိုတွေးမိတဲ့ဦးစင်းဒိုစီကိုဆရာတော်ကြီးကရောက်လာခဲ့ပြီးတော့လက်တော်အနေနဲ့တော့ဒီကျောင်းကိုဆက်ပြီးတော့စောင့်နိုင်မှာမဟုတ်သေးဘူးဆိုပြီးပြောခဲ့ပါလေ။ဦးစင်းဒိုကအကျောင်းရင်းကိုမေးလိုက်တဲ့အခါဖော်မာရန်ကျောင်းမှာဦးစင်းတချို့နဲ့ကပ်ပီးရတို့ပေါင်းပြီးတော့မူရစီရောင်းတာကိုဘာသာရေးဖွဲ့တွေကတီးသွားပြီးတော့တိုင်ခဲ့တာကြောင့်ပြဿနာရင်ဆိုင်နေရကြောင်းဆရာတော်ကဦးစင်းကိုရှင်းပြခဲ့ပါလေ။ဦးစင်းဒိုတော်ရဲကဆစ်ဆေးဖို့သူ့ကိုလှမ်းမေးသေးပေမဲ့ဦးစင်းကဖော်မာရမယာယီလောက်ပဲသတင်းသုံးတာလို့ပြောလိုက်တာကြောင့်ဦးစင်းကံကောင်းသွားကြောင်းနဲ့ဒေါ်ချောင်းစီကိုစောစောပြန်လာတာကောင်းချောင်းထပ်ပြီးတော့ပြောပြလိုက်ကဆရာတော်ကြီးကထွက်သွားခဲ့ပါလေ။ဆရာတော်ကြီးထွက်သွားပြီးမှတော့ဦးစင်းဒိုဟာဆောက်လက်ဆာចောင်းဆောင်ငေးမောင်းရင်းနဲ့တခုခုကိုတွေးတော့ကကြံရစ်နေခဲ့ပါတော့လေ။ဖော်မာရចောင်းမှာကတော့ဦးစင်းဤချိုင်ဟာចောင်းရဲ့လမ်းမတွေအတိုင်းခက်မြန်မြန်လေးလျှောက်လာခဲ့ပြီးတော့ဂိန်းတို့စီကိုလာနေခဲ့ပါလေ။အပြင်ကနေပြန်ဝင်လာတဲ့ဂိန်းဟာဖုန်းကိုအာရုံစိုက်ပြီးတော့ကြည့်နေတဲ့ဒီအားစီကိုရှောက်လာလိုက်ပြီးဘာတွေကြည့်နေရလဲဆိုတာကိုဆက်ဆုလိုက်ပါလေ။ဒီအားကမွေးရစေးမှုနဲ့ထွက်ပြေးနေတဲ့တန့်ကိုရဲတွေကလိုက်ဖမ်းတဲ့ဗီဒီယိုကိုကြည့်နေခဲ့တာကြောင့်ဂိန်းလည်းဒီအားနဲ့အတူတူကြည့်နေလိုက်ပါလေ။ဗီဒီယိုထဲမှာတော့တန်ဟာသူတို့သွားနေကြ KTV ထဲကနေထွက်ပြေးနေခဲ့ပြီးရဲနှစ်ယောက်ကတန့်ကိုမပြေးဖို့ပြောနေတဲ့နောက်ကနေလိုက်နေခဲ့ကြပါလေ။ဒီဗီဒီယိုကိုလိုင်းပေါ်မှာတင်ထားဖြစ်ပြီးတော့ကြည့်ရှုသူက71တန်းကျော်သွားခဲ့ပါပြီ။သူတို့အတွက်ကတော့ပြဿနာတွေကတစ်ခုပြီးတစ်ခုဖြစ်နေခဲ့တာပါ။သူတို့ကျောင်းနဲ့ပတ်သက်ပြီးတော့ကျောင်းရဲ့ပုံရိပ်ကိုထိခိုက်စေတဲ့ယာရီနေနဲ့ရဲတွေကျောင်းကိုလာတော့ကအဖွားကြီးတွေရန်ဖြစ်ကြတဲ့ဗီဒီယိုတုန်းကလည်းတခါနာမည်ကြီးသွားသလိုအခုလည်းတန့်ကြောင်ထပ်ပြီးတော့နာမည်ကြီးပြန်ပါပြီ။ဒီပြဿနာတွေဟာကျောင်းကိုလူလာကျဲစေမဲ့ကိစ္စတွေဖြစ်တာကြောင့်ဂိန်းကတော့စိတ်ပြတ်နေခဲ့ပါလေ။သူကစိတ်ပြတ်ပြတ်နေပဲတန့်ကိုဖုန်းဆက်လို့ရလားဆိုပြီးတော့ဒီအားကိုမေးလိုက်တဲ့အခါဒီအားကဖုန်းနံပါတ်ပြောင်းလိုက်တာဖြစ်မဲ့ထင်ကျောင်းပြောကဖုန်းဆက်လို့မရကျောင်းပြန်ပြောခဲ့ပါလေ။ဒီအားစီအားစကားကိုကြားပြီးမှတော့ဂိန်းဟာတွေးတွေးဆဆနဲ့သူတို့တွေလည်းတန့်လို့ဖုန်းပိတ်ကပြေးကြတော့မယ်လို့ထင်ကြောင်းအကျွေးဆက်လာဖို့နီးလာပြီမဲ့အတိုးတောင်မပြေးတာကြောင့်အခုလိုလုံးတဲ့ကြောင်းတိုင်းမင်ကပြောပေမဲ့ဝင်းကတော့ကွန်ပျူတာကိုကြည့်ရင်းနဲ့ဂိမ်းပြောတာတွေကိုမကြားမိပဲစိတ်ကတဏှာကိုရောက်နေခဲ့ပါလေ။ဒါကြောင့်ဂိမ်းကဝင်းကိုလှမ်းအော်လိုက်တဲ့အခါမှာတော့ဝင်းကခေါင်းထောင်ကြည့်ကဘာလဲဆိုပြီးတော့မေးလိုက်တာပါ။ဂိမ်းကအခုလုံးဝင်းရဲ့အခြေအနေကပုံမှန်မဟုတ်တာကြောင့်ဘာဖြစ်နေရလဲဆိုပြီးတော့မေးလိုက်တဲ့အခါမှာဝင်းကတော့ပြဿနာတွေများနေလို့ပါဆိုပြီးတော့ပေါ့ပါပဲပြန်ဖြေလိုက်ပါတော့လေ။သူတို့စကားပြောနေကြတော့မှဦးစင်းဤကချိုင်ဟာသူတို့ရုံးခန်းထဲကိုရောက်လာခဲ့ပြီးတော့စကားပြောလို့ရမလားဆိုပြီးမေးလိုက်တာပါဂိန်းတို့ကလည်းရတဲ့အကြောင်းကိုပြောတာကြောင့်ဦးစင်းဟာထိုင်ကုန်မှာဝင်ထိုင်လိုက်ပြီးတော့သူ့အနေနဲ့မျိုးသားဗုဒ္ဓဘာသာရုံးခန်းထဲစကားပြောလိုက်တဲ့အကြောင်းဘုံကျောင်းကိုအရင်လိုပဲဆက်ပြီးတော့ဖွင့်လို့ရအကြောင်းကိုပြောပြလိုက်ပါလိမ့်ဦးစင်းရဲ့စကားကိုကြားလိုက်ရပြီးတဲ့နောက်မှာဂိန်းဟာဝမ်းသာသွားခဲ့ပြီးသူတို့တို့ဦးစင်းဟာအဲ့လိုပြောပြတာလားဆိုပြီးတော့အံ့ဩသွားပါလိမ့်ဦးစင်းကတော့ပြဿနာဟာတန်တဲ့သူ့လူတွေအကြောင်းဖြစ်တာကြောင့်ဘုံကျောင်းထဲမှာဆိုင်တဲ့အကြောင်းကိုဆက်ပြောလိုက်ပါလိမ့်ဂိန်းကဒီအကြောင်းလေးကိုလူတွေကိုပြောပြဖို့လိုသေးလားဆိုပြီးဦးစင်းကိုမေးလိုက်တဲ့အခါဦးစင်းကတော့ဒါလူတယောက်ချင်းစီရဲ့ယုံကြည်မှုနဲ့သာသက်ဆိုင်ကြောင်းပြန်ပြောခဲ့ပြီးဂိန်းတို့ကိုနှုတ်ဆက်ကပြန်ကြွသွားခဲ့ပါလိမ့်ဦးစင်းဤချိုင်ပြန်ကြွသွားပြီးမှတော့ဂိန်းတို့သုံးယောက်ဟာတိတ်ဆိတ်နေပြီးတော့ကြံနေခဲ့ကြပါလိမ့်တယောက်ကိုတယောက်ကြည့်ကြပြီးတော့အခြေအနေကိုနားမလည်နိုင်လဲဖြစ်နေခဲ့ကြပါလိမ့်တကယ်တော့ပွဲတော်ကနေအမြန်ဆုံးတွေကိုသူတို့ကအများကြီးယူထားတာဖြစ်တာကြောင့်ပွဲတော်ရက်လိုက်တဲ့အခါအဓိကထိခိုက်နေတာသူဟာသူတို့တွေပဲဖြစ်ပါလိမ့်ဖုန်းကြောင်းနေနဲ့ကဘာမှထွေထူးထူးနင့်နာစရာမရှိပါဘူး။ဒါကြောင့်ဦးစင်းဤချိုင်နေနဲ့ကလည်းနေသားကြီးဖြစ်ပေမဲ့ဘွဲတော်ဆက်ပြီးတော့ကျင်းပဖို့ကြားထဲကနေဝင်ပြီးတော့စီစဉ်ပေးကြတာကြောင့်သူတို့အံ့ဩနေခဲ့ကြတာပါ။ပုံပြီးတော့ထူးခြားတဲ့ခုကတော့ဒီလိုမျိုးဘွဲတော်ပြန်ပြီးတော့ကျင်းပဖို့အကြောင်းကိုဦးစင်းနေနဲ့ဂိန်းတို့ကိုဖုန်းခေါ်ပြီးတော့ပြောလို့လည်းရပေမဲ့မခေါ်ဘဲနဲ့လူကိုယ်တိုင်လာပြောခဲ့တာပါ။ဒေါ်ကြောင်းလေးစီကိုပြောင်းနေဖြစ်တဲ့ဦးစင်းဒိုဟာသူဟောပြောခဲ့တဲ့အတန်းတွင်စီစဉ်ကတရားတစ်ပုဒ်ကိုဖွင့်ကပြန်ကြည့်နေခဲ့ပြီးနောက်တော့ဖုန်းကိုဘေးဘက်ကိုချကဘုရားရှိခိုးခဲ့ပါလေ။ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဆိုပြီးတော့ဆိုနေတော့မှာပဲပိုးဆုံးကျူလေးတစ်ကောင်ဟာပရိမောက်ကနေဝင်လာခဲ့ပြီးတော့သူ့ရဲ့ရှေ့မှာတလက်လက်တောက်ပကပြန်တန်းနေခဲ့ပြီးနောက်ဆုံးမှာတော့သူ့ဘေးမှာနားနေခဲ့ပါလိမ့်ဦးစင်းလည်းပိုးဆုံးကျူလေးကိုကြည်ရင်နဲ့ဘုရားရှိခိုးတာအလိုလိုရပ်တန့်သွားခဲ့ပါလိမ့်နောက်တစ်ခါမှာတော့သူ့အိမ်ကိုပြောင်းနေတဲ့ဝင်းဟာပစ္စည်းပစ္စယတွေကိုတင်းစီနေခဲ့ပါလိမ့်ပစ္စည်းတွေအသိအနေနဲ့သူ့စီကိုဒီယားကဖုန်းဆက်လာခဲ့ပြီးတော့ပြန်ကြစည်းစိုင်တွေကသူတို့သွင်းထားကြတဲ့အခန်းငှားကဂျုံငွေတွေကိုပြန်ပေးဖို့တောင်းနေကြကြောင်းလှမ်းပြီးတော့ပြောခဲ့ပါလိ
နောက်ပြီးတော့သူအနေနဲ့ចောင်းဆောင်မဲ့ project တခုလုပ်နေចောင်းနဲ့လူတွေစိတ်ဝင်စားမဲ့အကြောင်းကိုပြောပြနေခဲ့ပါတယ်။အဲဒီချိန်မှာပဲဝင်းရဲ့အရှိဘီရိုဘော်ကနေဘောလုံးဟာပြုတ်ကျလာခဲ့ပြီးတော့ဝင်းရဲ့ဘေးနားမှာရှိနေခဲ့တဲ့ចောင်းလေးရဲ့ဘေးကိုပြုတ်ကျခဲ့ပါတယ်။ចောင်းကလန့်ပြီးတော့ခုံလိုက်ကဂရင်းဘော်တက်ပြီးတော့ဝင်းကိုပြန်လှည့်ကြည့်နေခဲ့ပါတယ်။ဝင်းကတော့ចောင်းလေးကိုနာသွားလားဆိုပြီးတော့မေးနေတဲ့ចောင်းရဲ့လက်ဘေးမှာသူ့ပတ်ပေးထားတဲ့ဒီယာလက်ဆောင်ပေးထားတဲ့လက်ပတ်လေးကိုတွေ့ရကနေအကြံတစ်ခုရသွားခဲ့ပါတယ်။ဝင်းကဂိန်းတို့စီကိုသွားခဲ့ပြီးတော့ဒီယာပေးထားတဲ့အဆောင်လေးကိုဇပွဲပေါ်ပြစ်တင်လိုက်ပါတယ်။နောက်တော့ခုံလုံးမှာဝင်ထိုင်လိုက်ပြီးတော့တခြား project တစ်ခုကနေပတ်စံဘယ်လောက်ရမလဲဆိုပြီးမေးလိုက်တာကြောင့်ဂိန်းက1ဘီလီယံလောက်ရမယ်လို့ပြန်ပြောခဲ့ပါတယ်။ဝင်းက10ဘီလီယံလောက်ရမယ်အလုပ်တစ်ခုလုပ်ကြမယ်လို့ပြောလိုက်ပြီးသူလုံးမှာကအဆောင်ရောင်းဖို့ပဲဖြစ်ပါတယ်။အစားကလေးကလုံးဖို့စိတ်ကူးရှိမယ်အရင်ကသူတို့အကြောင်းကိုလူသိမသိသေးတာကြောင့်မလုပ်ဖြစ်သေးတာဖြစ်ပြီးတော့အခုခါမှာတော့မိမကြီးတွေရန်ဖြစ်တဲ့ဗီဒီယိုကြောင့်အကြောင်းဟာလူသိများသွားခဲ့ပြီးသူလည်းပဲစိတ်ကူးရလာအကြောင်းကိုပြောလိုက်တာပါ။ကင်းကတော့အဆောင်တွေဆိုတာနာမည်ကြီးဖုန်းကြီးတွေစီကလာတာဖြစ်ကြောင်းနဲ့တကယ်လို့အဲ့လိုမှမဟုတ်ရင်နှစ်ပေါင်းရာကျော်တဲ့ပစ္စည်းတွေဖြစ်ရမယ်အကြောင်းကိုရှင်းပြခဲ့ပါလေ။ဒီဟာထိုင်ကွာနေထားလိုက်ပြီးတော့ဝင်းချပေးထားတဲ့အဆောင်လေးကိုကောက်ယူလိုက်ကအဆောင်ကိုဇလန်းနေထည့်ပေးလိုက်ရောဆိုပြီးတော့မေးလိုက်ပါလေ။ဒီမှာဆိုလိုတာကတော့လူတယောက်ကသူတို့လှုပ်ထားတဲ့အဆောင်ကြောင့်အသက်အန္တရာယ်ကနေလွတ်လာတာမျိုးဆိုရယ်ဇလန်းတစ်ခုကိုထည့်ပေးလိုက်မယ်ဆိုရင်အဆောင်ဟာတည်တောင်းရောင်းရမှာပဲဖြစ်ပါလေ။သူတို့ကဒီ project အတွက်တစ်ခါပဲစံငွေရှိတာကြောင့်ဘာလို့ရမလဲဆိုတာကိုအေးအေးဆေးဆေးတွေးတောနေခဲ့ကြပါလေ။ဝင်းဂိန်းနဲ့ဒီအားတို့ကအဆောင်ပစ္စည်းတစ်ခုကိုလောက်ကြဖို့အတွက်ဆွေးနွေးတိုင်ပင်နေခဲ့ကြပါလေ။သူတို့ကသူတို့လိုချင်တဲ့အဆောင်ပစ္စည်းတစ်ခုကိုဖန်တီးလောက်ဆောင်မှုအတွက်တင်မဟုတ်ပဲအဆောင်ပစ္စည်းကိုလုံပြီးတဲ့နောက်မှာအဲ့ဒီအဆောင်ကိုအစွမ်းထက်တယ်လို့လူတွေကယုံကြည်လာကြပြီးတော့များများဝဲကအယောင်တွက်ဖို့အတွက်ပါစိတ်ကူးခဲ့ကြတာပါ။ဒါမှလည်းငွေများများရပြီးတော့သူတို့ရဲ့အကျွေးတွေကိုများများစနိုင်ကြမှာပဲဖြစ်ပါလေ။သူတို့လောက်ချင်သလိုမျိုးအဆောင်ကိုအစွမ်းထက်ကရောင်းကောင်းစေချင်တယ်ဆိုရင်တော့နာမည်ကြီးဆရာတော်တပါးပါးကိုမိခိုရမှာပဲဖြစ်ပါလေ။ဒါကြောင့်တို့ကဖော်မာရန်ကျောင်းရဲ့ကျောင်းဝင်းတွေကမုန်းစိမ်းမှာပြားဆွဲနေခဲ့တဲ့စေနုတော်ကြီးရဲ့ရှေ့မှာရက်ရင်တို့လုံးနဲ့ကိုင်ကြီးမဲ့ဆရာတော်ကိုရွေးချယ်နေခဲ့ကြပါလေ။ဆရာတော်ပုံဆိုရင်မဆိုးဘူးလို့ဝင်းကစေနုတော်ကိုကြည်နေတယ်။သူတောင်းနေကြဘူးတဲ့ကအရေးတွေကိုစုံရင်းနဲ့ပြောလိုက်ပါလေ။ဂိန်းကတော့ဦးစင်ဤကချိုင်းကိုရွေးဖို့ပြောခဲ့တဲ့အခါဝင်းကအစင်မပြေကျောင်းကိုဂိန်းဘက်ကငဲ့ကြည့်ပြန်ပြောခဲ့ပါလေ။ဘာလို့လဲဆိုဦးစင်ဤကချိုင်းကနာမည်မကြီးသလိုထုံထုံပေါက်ပေါက်ထဲကလည်းမဟုတ်ပါဘူး။ပိုဆိုတာတခုကဦးစင်ဟာဘသူဖြစ်တယ်ဘယ်ကလာတယ်ဆိုတာကဘသူမှမသိခဲ့ကြတာပါပဲနာမည်ကြီးဖုန်းကြီးတစ်ပါးပါးကိုအဆောင်လက်ဖွဲ့လောက်ခိုင်းမှုတော့ရွေးချယ်ရမယ်ဆိုတာကိုသိနေကြပြီမိတ်ဘယ်ဖုန်းကြီးကိုရွေးရမယ်ဆိုတာကိုတော့သူတို့ကအခုထိကိုရှာလို့မတွေ့ကြသေးပါဘူးနောက်တော့သူတို့၃ယောက်ဟာမုန်းစိမ်းမှာပြားဆွဲနေခဲ့တဲ့ဇင်းနူတော်ကြီးရဲ့ရှေ့ကနေခက်မြန်မြန်ခြေလှမ်းတွေနဲ့ဇာတော်ကြီးရဲ့ចောင်းဆောင်စီကိုရှောက်လာခဲ့ကြပါလိမ့်ចောင်းဝါကနေပြီးသူတို့လမ်းမြင်လိုက်ရတာကတော့ဦးစင်ဒိုဟာပြောင်းလာခဲ့ပြီးတော့ဇာတော်ကြီးကိုဝှေ့ပြေးနေခဲ့တာပဲဖြစ်ပါလိမ့်ဝင်းနဲ့ဒီအားကမထင်မှန်ပဲပြောင်းလာခဲ့တဲ့ဦးစင်းဒိုကိုတန်တော့နဲ့ကြည့်နေကြတော့မှဂိန်းကတော့ဦးစင်းနဲ့အတူတူရောက်နေခဲ့တဲ့ចောင်းသားလေးကိုဦးစင်းဘာလို့ပြန်ကြွလာလဲဆိုပြီးတော့မေးလိုက်တဲ့အခါចောင်းသားလေးကပစ္စည်းတွေအများကြီးယူလာတာပဲသိပြီးဘာလို့ပြန်လာတာလဲကိုတော့မသိဘူးလို့ပြန်ပြောခဲ့ပါလိမ့်ရုပ်တဲ့ဝင်းကဦးစင်းဒိုကိုကြည့်နေတဲ့အကြံတစ်ခုရသွားခဲ့ပြီးတော့သူတို့ရဲ့အဆောင်အစီအစဉ်ကိုဦးစင်းဒိုနဲ့ဆိုရင်အဆင်ပြေမယ်ထင်တယ်ဆိုပြီးဂိန်းတို့ကိုလှည့်ကပြောလိုက်ပါလိမ့်ဆရာတော်ကြီးကိုဝင်ပြီးတော့ဝေးဖြည့်နေတဲ့ဦးစင်းဒိုကတော့သူဟာဆရာတော်ကြီးရဲ့ညွှန်ကြားမှုကိုခံပြီးတော့ဂိုင်းပြောင်းကဆရာတော်ကြီးတို့ရဲ့ဂိုင်းနဲ့ဝင်ဖို့လာခဲ့တာဖြစ်တာကြောင့်လက်ခံပေးဖို့ခွင့်ပန်ခဲ့ပါလိမ့်။ဝါရင်းကိုလည်းဒီမှာပဲသတင်းသုံးမဲ့အကြောင်းကိုလည်းရှောက်ထားခဲ့ပါလိမ့်။ဆရာတော်ကြီးကတော့လက်ကိုပဲမြှောက်ပြလိုက်ပြီးဦးစင်းတို့ရဲ့နောက်မှာရှိတဲ့ဦးစင်းဤကချိုင်ကဦးစင်းတို့အနေနဲ့တေးချာချာဆုံးဖြတ်ပြီးပြီလားဆိုပြီးတော့မေးခဲ့တာကြောင့်ဦးစင်းတို့ဟာသူတင်ချာစဉ်းစားပြီးဖြစ်ကြောင်းကိုပြန်ဖြေခဲ့ပါလိမ့်။လက်တော်အနေနဲ့အကြောင်းကလည်းပြဿနာဖြစ်နေတာကြောင့်သူဒီမှာနေရင်အကူအညီတချို့ရနိုင်တဲ့အတွက်အခုလိုမျိုးဆုံးဖြတ်ခဲ့တာဖြစ်ကြောင်းကိုလည်းပြောလိုက်တာပါ။ဦးစင်းတို့ရဲ့အခြေအနေကိုအကဲခံနေကြတဲ့ဂိန်းတို့ကတော့ဦးစင်းတို့ကဒီမှာဘလောက်ကြာကြာနေမယ်မှန်းမသိတာကြောင့်သူတို့ရဲ့အစီအစဉ်ကိုဦးစင်းတို့နဲ့မလုပ်ဘဲတခြားနာမည်ကြီးဆရာတော်တစ်ပါးပါးနဲ့လုပ်ဖို့ကိုတိုင်ပင်ကြပါလိမ့်။ဒါမှလည်းဦးစင်းတို့ကနာမည်ကြီးပြီးသားဖြစ်လို့ဆိုရှယ်မီဒီယာမှာလည်းပရိသတ်အင်အားတောင့်တင်းပြီးသားဖြစ်နေကြကြောင့်ပို့ပြီးတော့အစီအပြေကြောင့်ဒီအားကဝင်ပြောခဲ့ပါလိမ့်။ဒါကြောင့်သူတို့ကဦးစင်းတို့အနေနဲ့ဒီမှာဘလောက်ကြာကြာနေမယ်ဆိုတာကိုစုံစမ်းဖို့အတွက်ဒီအားကိုတောင်းဝင်ပေးလိုက်ကြပါတော့တယ်။ဦးစင်းတို့ကတော့သူဝင်းနေကြအညွန်အောင်သင်္ကန်းကိုချွတ်လိုက်ပြီးတော့ဦးစင်းဤကချိုင်ပေးခဲ့တဲ့အဝိုင်အောင်သင်္ကန်းကိုဝိယုံကဇာရိုရီနဲ့အတူတူတိမ်ဝင်ကြရင်းနဲ့ဖော်မာရန်ဖုန်းကြီးကျောင်းရဲ့ဂိုင်းထဲကိုဝင်ခဲ့လိုက်ပါလိမ့်။နောက်တစ်ခါမှာတော့ဝင်းနဲ့ဂိန်းဟာဦးစင်းဤကချိုင်နဲ့တွေ့ခဲ့ပြီးဝါရင်းပြီးရင်အဆောင်တွေပြုတ်လုံမဲ့အကြောင်းနဲ့ဝင်းနဲ့ဒီယားကဗီဒီယိုရိုက်မဲ့အကြောင်းကိုဂိန်းကပြောလိုက်ပါလိမ့်။ဦးစင်းကတော့သူတို့ကိုတနိုင်ငံလုံးမှာရှိတဲ့မြင့်မြတ်တဲ့ပစ္စည်းတွေရှိတဲ့ဖျားအကြောင်းတွေနဲ့မိညာန်တချို့ကိုထည့်ထားတဲ့လမ်းညွန်စာအုပ်တို့ကိုဂိန်းတို့ပေးလိုက်ပြီးဖတ်ကြည့်သင့်တယ်ဆိုပြီးတော့ညွှန်ပေးလိုက်ပါလိမ့်။တကယ်လို့ဂိန်းတို့အနေနဲ့မြင့်မြတ်တဲ့ပစ္စည်းတွေနဲ့ပတ်သက်လို့သက်ဆိုင်ဘုရားကျောင်းကစောင့်ရှောက်သူတွေကိုတွေ့ပြီးတော့မေးမယ်ဆိုပါက
လူတွေထက်ဦးစင်းတွေကပိုးပြီးတော့တင့်တော်ကြောင်းသူ့အနေနဲ့ကတော့မလိုက်နိုင်တဲ့အကြောင်းနဲ့တကယ်လို့ဂိမ်းတို့သွားမယ်ဆိုရင်သူ့အနေနဲ့သူနဲ့တိတဲ့အကြောင်းတွေကိုကြိုးပြီးတော့ပြောထားပေးမယ်အကြောင်းကိုဦးစင်းဤကချိုင်ကပြောပြခဲ့ပါလိမ့်ဝင်းကဦးစင်းကိုကြည့်ပြီးတော့ဦးစင်းဒိုးဆိုရင်အဆင်ပြေမလားဆိုပြီးတော့ရှောက်ထားတဲ့ခါမှာတော့ဦးစင်းကနှုတ်ဆက်နေခဲ့ပါလိမ့်ဦးစင်းဤကချိုင်နဲ့တွေ့ပြီးပြန်ထွက်လာတဲ့လမ်းမှာဝင်းကဂိမ်းကိုရဲ့ဗီဒီယိုကိုတွေ့ခဲ့တဲ့အကြောင်းနဲ့သဘောကျအကြောင်းဂိမ်းကိုပြောလိုက်ပါလိမ့်ကိန်းကတော့အဲ့လိုပေါ်တော်တော်ကြီးပြောတဲ့လင်းသားညွန့်လို့ကောင်းကြရပါမလားဆိုပြီးတော့ဝင်းကိုစဲကပြောလိုက်ပါလိမ့်။ဒါပြင်ဝင်းနေတဲ့အနာကပြောင်းနေလို့ဒီလိုအတုစရာလို့လို့မိုးဒီလို့လို့ငပေါ်ပြောဆိုတွေကိုကြည့်နေရလားဆိုပြီးတော့လည်းမေးခဲ့တာပါ။ဝင်းကတော့သူ့အနေနဲ့ဓာရီမကြည့်ရင်ဘာကြည့်မလဲဆိုပြီးတော့ပြန်မေးတာကြောင့်ဟိုကားတွေကြည့်ဆိုပြီးတော့ဂိန်းကကြီးကျဲကျဲနဲ့ပြန်ပြောပါလိမ့်။ကိန်းကတော့အင်တာနက်လိုင်းမကောင်းလို့မကြည့်ဘူးလို့ပြန်ပြောလိုက်တာပါ။နောက်တော့ဂိန်းကအမှန်မထင်ဝင်းနေတဲ့ကျောင်းတိုင်းဆရာတော်ကြီးနဲ့အတူတူတွေ့ခဲ့တဲ့ညကဆရာတော်ကြီးကိုဘာမှမလုပ်ခဲ့ဘူးမဟုတ်လားဆိုပြီးတော့ကောက်ကငင်းကမေးချလိုက်ပါလိမ့်ဂိမ်းရဲ့စကားကြောင့်ဝင်းဟာမျက်နှာတစ်ချက်တီသွားခဲ့ပြီးတော့ဘာမှမလုပ်တဲ့အကြောင်းနဲ့သူဆရာတော်စီရောက်တဲ့အခါမှာဆရာတော်ကလဲကျပြီးနေဖြစ်ကြောင်းကိုပြောပြခဲ့ပါလိမ့်ဝင်းနေတဲ့ဆရာတော်ကြီးစီကိုညာကြီးချိန်ပြီးတော့ဘာသွားလုပ်တာလဲဆိုပြီးတော့ဂိမ်းကထမ်းမေးလိုက်ပြီးဝင်းကဂိမ်းကိုခတ်တီနဲ့ကြည့်လိုက်ပြီးတော့ညှိနှိုင်းမှုသွားတာသာဖြစ်ကြောင်းနဲ့သူ့ကိုမယုံဘူးလားဆိုကမေးလိုက်တာကြောင့်ဂိမ်းကပြပြတလဲနဲ့ယုံတဲ့အကြောင်းသူ့အနေနဲ့ဝင်းလုတယ်လို့လည်းမတွေးမိတဲ့အကြောင်းတာမန်မေးဦးမေးစဉ်အတိုင်းသာမေးလိုက်တာဖြစ်ကြောင်းကိုပြောလိုက်ပါတော့တယ်။တဖက်မှာတော့ဂိုင်းတိတဲ့ဝင်ပြီးစားဦးစင်းဒိုဟာចောင်းသားလေးတောင်းနဲ့အတူတူသူ့နေခဲ့ဘူးတဲ့ចောင်းလေးစီကိုလျှောက်လာခဲ့ပါလိမ့်။သင်္ကန်းတွေအများကြီးလှမ်းထားတဲ့နေရာနာကိုရောက်မှာတော့ဒီယာကဦးစင်းဒိုကိုလှမ်းခေါ်လိုက်တာကြောင့်ဦးစင်းကဒီယာစီကိုလျှောက်သွားပြီးတော့သူ့ကိုခေါ်တာဘာလို့လဲဆိုပြီးတော့မေးလိုက်ပါတယ်။ဒီယာကဦးစင်းဒိုအနေနဲ့ဘာလို့ဒီကိုပြန်လာတာလဲဆိုပြီးတော့မေးလိုက်တဲ့အခါဦးစင်းကဒီចောင်းမှာပြဿနာတွေတက်နေရတာကိုသိတာကြောင့်တခုခုကူညီလို့ရအောင်ပြန်လာခဲ့တာဖြစ်ကြောင်းကိုပြန်ဖြေခဲ့ပါလေ။ဒီယာကဒီတစ်ခါတော့ဘလောက်ကြကြနေမှာလဲဆိုပြီးမေးလိုက်တဲ့အခါမှာတော့ဦးစင်းတို့ကတွေးတွေးဆဆနဲ့သူ့ရဲ့ကုသိုလ်ကံတွေပေးတော့နေမှာပါဆိုပြီးတော့ပြန်ဖြေလိုက်ပါလေ။နောက်တော့ဦးစင်းကဒီယာကိုအခုတော့ဘာတွေလုပ်နေလဲဆိုပြီးမေးလိုက်တဲ့အခါဒီယာက project အသစ်ဖြစ်တဲ့မြင့်မြတ်တဲ့ပစ္စည်းတွေစုဆောင်ပြီးအဆောင်လက်ဖွဲ့လုပ်ဖို့အတွက်ကိုပြင်ဆင်နေကြောင်းပြောပြလိုက်ပါလေ။ဦးစင်းတို့ကတော့အဆောင်လက်ဖွဲ့တွေဆိုတာဘာသာရေးအယူသီးတာတစ်ခုသာဖြစ်ပြီးတော့ဘာသာရေးယုံကြည်မှုအားနည်းတဲ့လူတွေအပေါ်မှာပဲအလုပ်ဖြစ်တဲ့အကြောင်းပြောပြလိုက်တဲ့အခါဒီယာကတချို့လူတွေအနေနဲ့ကတော့ဒီလိုပစ္စည်းတွေပေါ်မှာမိခိုးဖို့လိုအပ်ကြောင်းတောချောင်းကလာတဲ့ဦးစင်းဒိုလိုပုံကိုအနေနဲ့ကတော့ဒီပစ္စည်းတွေအသုံးဝင်မှုကိုသိမှာမဟုတ်ကြောင်းနဲ့ဒီပစ္စည်းတွေဟာဘုန်းကြီးကျောင်းတဲ့လူတွေနဲ့ကိုပို့ပြီးတော့ဆက်နွယ်စေဖို့ကူညီပေးကြောင်းတွေကိုဒီယာကအသေးစားရှင်းပြလိုက်ပါတယ်ဒီယာရဲ့စကားကိုကြားပြီးတဲ့အခါဦးစင်းဒိုဟာသူ့အနေနဲ့ဓာရီကိုမသိတဲ့အကြောင်းနဲ့လူတွေကိုတက်ကြွစေပြီးတော့ဖော်မာရန်ကျောင်းကိုတိုးတက်အောင်လုပ်တာကောင်းတယ်လို့ထင်တဲ့အကြောင်းဒီယာကိုပြန်ပြောခဲ့ပါတယ်သူကလည်းဝင်သွားပြီဖြစ်တဲ့ဦးစင်းဒိုကိုဒီယာကမြင့်မြတ်တဲ့ပစ္စည်းတွေကိုစုဆောင်းဖို့အတွက်အထူးထူလိုက်ခဲ့ပေးဖို့တောင်းဆိုလိုက်တာကြောင့်ဦးစင်းဒိုဟာလည်းဒီယာတို့နဲ့အထူးထူလိုက်ခဲ့ဖို့ဂရုပေးလိုက်ပါတော့တယ်။တကယ်တော့ဝင်းကဦးစင်းဒိုစီကိုဒီယာကိုယ်တိုင်ပြောရင်အလွယ်တကူလက်ခံပါအောင်သိနေတာကြောင့်သူမှလွတ်ပြီးတော့ယူရချက်ရှိနဲ့စီယုံစေခဲ့တာပဲဖြစ်ပါတယ်။အဆောင်ပစ္စည်းလောက်ပြီးတော့ရောင်းမဲ့နေရာမှာလည်းရောင်းရငွေကိုအဆောက်ဦးမဆောက်ဖို့ကိုဦးစင်းဤကချိုင်နဲ့ဂရုခံထားခဲ့ရပြီးတခြားမှာသုံးဖို့အတွက်ကိုပဲယူရထားတာဖြစ်ပါတယ်။ဓမ္မရေးသာဆောက်လုပ်ခြင်းနဲ့ဥစဉ်ဒိုအတွက်ကတော့အဆောင်ပစ္စည်းဖန်တီးတာဟာအလကားတသက်ပဲဖြစ်ခဲ့ပါလေ။ဒါပေမဲ့ဒါတွေကိုဥစဉ်ဒိုကတော့မသိခဲ့ပါဘူး။နောက်တစ်နေ့မှာတော့ဒီယာဝင်းနဲ့ဥစဉ်ဒိုတို့၃ယောက်ဟာကားတစ်စီးနဲ့မြင့်မြတ်တဲ့ပစ္စည်းတွေကိုစုဆောင်းဖို့အတွက်ခီးထွက်ခဲ့ကြသလို၊ဂိမ်းကတော့ကြောင်းမှာကြိုင်းခဲ့ပြီးတော့လိုအပ်တာတွေကိုအစင်းသေးလုပ်ဖို့အတွက်ပြင်ဆင်ပြီးတော့ကြံနေခဲ့ပါတော့တယ်။ဥစဉ်ဒိုတို့ကပထမဆုံးအနေနဲ့နိုင်ငံအနောက်ဘက်မှာရှိတဲ့ဥစဉ်ဂူကိုယင်သွားဟုတ်ကဥစဉ်ဂူရဲ့မြင့်မြတ်တဲ့ပစ္စည်းကိုပွားယူခဲ့ကြသလိုမြောင်ဖမာရှိတဲ့မြင့်မြတ်တဲ့အပင်တွေစီကိုသွားခဲ့ပြီးမြင့်မြတ်တဲ့ပစ္စည်းတွေကိုစောင့်ရှောက်နေကြတဲ့ရန်တော်တွေစီကနေပွားယူခဲ့ကြပါလေ။ဒီအရတော့ကလည်းဦးစင်းဒိုစုဆောင်ပြီးတော့ရလာတဲ့ပစ္စည်းတွေကိုဂိမ်းစီကိုအချိန်မီပြန်ပို့ခဲ့ပါလေ။ဂိမ်းကလည်းဦးစင်းဤကချာရဲ့အနီးကတပည့်ဖြစ်တဲ့လောက်ကိုင်ဆောင်ရွက်ပေးနေရင်ဒီအရတော့ပို့ပေးလိုက်တဲ့ပစ္စည်းတွေကိုတက်ခွဲဆန်းသက်တာအဆောင်လက်ဖွဲ့ပုံမူလောင်းတာစတာတွေကိုလုပ်နေခဲ့ပါလေ။ဦးစင်းဒိုကတော့မြောင်ရက်ကနေပြီးတော့အရှိမြောင်ရက်မှာရှိတဲ့ကွန်ကန်ရုပ်ပွားတော်စီကိုဆက်ကသွားခဲ့ပြီးတော့မြင့်မြတ်တဲ့ပစ္စည်းကိုတခြားရဟန်းတော်တွေနဲ့အတူတူရုပ်ဆုပ်ပွားများကပွားပြီးတော့ယူလာခဲ့ပါလေ။သူတို့ကခီးစဉ်တစ်ချောင်းမှာဘုန်းကြီးကျောင်းတွေမှာတဲတဲ့ခါတဲသလိုဟိုတယ်တွေမှာလည်းတဲတဲ့ခါတဲခဲ့ကြပါလေ။အစားအသောက်ကိုလည်းတင်းတော်တဲ့ဆိုင်တွေမှာဦးစင်းကတစ်စပွဲဝင်းနဲ့ဒီရကတစ်စပွဲစားခဲ့ကြပါလေ။ကျောင်းမှာကြံခဲ့တဲ့ဂိမ်းဟာကပ်ပြရဖြစ်သူတန်မရှိတော့တာကြောင့်ကျောင်းဝင်းကိစ္စတော်တော်များများကိုတာဝန်ယူခဲ့ရသူဖြစ်လာခဲ့ပါလေ။ဒါကြောင့်လည်းဦးစင်းဤကချိုင်ကဂိမ်းကိုသူ့ရဲ့လက်ထောက်ဖြင့်ခန့်လိုက်ပြီးတော့လုံပိုင်ဝင်းတချို့ကိုလည်းပေးလိုက်ပါလေ။ဦးစင်းဤချိုင်ကဂိမ်းကိုဝင်းနဲ့စကားပြောပြသေးလားလို့မေးလိုက်တာကြောင့်ဂိမ်းတော်ကကိုကန်ကနေထွက်သွားပြီဖြစ်ကနာခွန်ကိုသွားမှဖြစ်ပြီးတော့နာခွန်ကပြီးတာနဲ့ပြန်လာတော့မှဖြစ်ကြောင်းကိုပြန်ပြီးတော့ပြောလိုက်ပါလိမ့်သူတို့လုံနေတဲ့အဆောင်ကလည်းစိတ်ယုံမှ 3D ပုံစံလောင်းနေဖြစ်ကြောင်းနဲ့ဂိမ်းတော်ကသဘောကျတဲ့အခါပုံစံကွက်လောက်ကြတော့မှဖြစ်ကြောင်းကိုလည်း
ဂိန်းကဦးစင်းကိုထပ်ပြီးတော့ရှင်းပြခဲ့ပါတယ်ဦးစင်းဤကချိုင်းနဲ့စကားပြောနေတုန်းမှာဂိန်းရဲ့ဖုန်းကမီလာတာကြောင့်ဦးစင်းကကင်မှုပြောလိုက်ပြီးတော့ထွက်သွားခဲ့ပါတယ်တမမတော့နိုင်ငံအနှံ့ကမြင့်မြတ်တဲ့ပစ္စည်းတွေကိုသွားကစုဆောင်းနေကြတဲ့ဝင်းတို့ဟာတောင်ပိုင်းစီကိုဆက်သွားနိုင်ဖို့အတွက်လမ်းတနေရာကဓာတ်ဆီဆိုင်မှာကားကိုစီးဖြည့်နေခဲ့ပါတယ်ဦးစင်းတို့အပေါ်ပါသွားကြိုက်ဖြစ်တာကြောင့်ဒီကကဦးစင်းတို့ကိုအခုလိုအသုံးချနေတာဟာတရားပါမလားဆိုပြီးတော့ဝင်းကိုမေးလိုက်ပါတယ်ဝင်းကတော့အချိန်ကြာရင်သူလိုချင်တာပေးမှလို့ပြန်ပြောခဲ့ပါတယ်နောက်တော့ဦးစင်းပြန်အောင်လာတာကြောင့်ကားထဲကိုဝင်းကတောင်ပိုင်းကိုကားမောင်းပြီးတော့ထွက်လာခဲ့ကြပါတော့တယ်တောင်ပိုင်းဟိုတယ်တစ်ခုရောက်တဲ့အခါမှာတော့ဦးစင်းတို့အတွက်တခန်းယူလိုက်ကြပြီးဝင်းနဲ့ဒီကကနှစ်ယောက်တခန်းယူလိုက်ကြပါတယ်နောက်တော့ဦးစင်းတို့ဟာသူ့ခန်းထဲကိုဝင်သွားခဲ့ပြီးတော့ပရင်းမောင်ဘေးမှာအခင်းကိုဖြန့်ခင်းကဖျားရှိခိုးဖို့အတွက်ပြင်ဆင်နေတုန်းမှာပဲကန်းဆန်နာကိုဆင်းသွားခဲ့တဲ့ဒီကိုတွေးလိုက်ရပါတယ်ဒါကြောင့်ဦးစင်းတို့လည်းမယောင်မလဲနဲ့ဒီအားရှိတဲ့စီကိုထွက်သွားခဲ့ပါလေ။သူ့ဘေးနားကိုမတ်ပရင်ရောက်လာခဲ့တဲ့ဦးစင်းတို့ကိုဒီအားကနှုတ်ဆက်လိုက်တာကြောင့်ဦးစင်းတို့ကပင်လယ်လေးယူချင်းလုံးလာခဲ့တာဆိုပြီးတော့စကားဆလိုက်ပါလေ။ဦးစင်းတို့ကသူဟာငငယ်ကလေးကကိုရင်ဝစ်ခဲ့တဲ့သူဖြစ်ပြီးကိုရင်ဝစ်ပြီးတဲ့ကဒီပင်လယ်စီကိုမယောင်ဖြစ်ခဲ့တဲ့အကြောင်းသူငငယ်ကလေးကမိဘတွေဆုံးမသွားခဲ့တာကြောင့်စင်းရတဲ့အဖွားဖြစ်သူကရဟန်းခံပြီးခဲ့တာဖြစ်ကြောင်းတွေကိုလည်းဒီအားကိုပြောပြခဲ့ပါလေ။ဒီအားငငယ်ကလေးကဘုန်းကြီးဝစ်လာခဲ့တာဖြစ်တဲ့အတွက်စေတော်သက်ဘွားရဲ့လွတ်လပ်မှုကိုမခံစားခဲ့ရတာအတွက်နောင်နာမရဘူးလားဆိုပြီးပြန်မေးခဲ့တယ်လို့အမြဲတမ်းတယောက်တည်းဖြစ်နေရကြအောင်အထီးမကျန်ဘူးလားဆိုပြီးတော့လည်းမေးခဲ့ပါတယ်။သူမကိုယ်တိုင်ကလည်းငငယ်ကလေးကအမေကဆုံးပါသွားခဲ့တယ်လို့အဖေဖြစ်သူကလည်းနောက်ဝင်အောင်ပြူထားတာကြောင့်အထီးကျန်ကြောင်းကိုပြောပြခဲ့ပါတယ်။ဦးစင်းတို့ကအသက်ရှင်တမ်းမှုအတွက်ဆိုရင်အထီးကျန်တာကိုလည်းခံနိုင်မှာဖြစ်ကြောင်းနဲ့လူတွေဆိုတာကိုယ့်ကိုယ်ချစ်တယ်ပြောကြပြီးတော့တခြားသူတွေအတွက်လိုက်ပြီးတော့ဖြည့်ဆည်းပေးဖို့ရှာဖွေနေကြောင်းကိုဒီအားကိုရှင်းပြခဲ့တာကြောင့်ဒီအားလည်းဦးစင်းရဲ့အပြောကိုလက်ခံနားလည်ခဲ့ပါတယ်။နောက်တော့အေယာကနေနိုးလာတဲ့ဝင်းဟာဒီအားကိုတခုခုစားဖို့လမ်းခေါ်လိုက်တာကြောင့်ဒီအားလည်းဦးစင်းကိုနှုတ်ဆက်ပြီးတော့ထွက်သွားခဲ့ပါလေ။ရဲစခန်းမှာတော့စုံစမ်းရေးအရှိဟာတထေးသားသမီးတယောက်ဖြစ်တဲ့ဂိန်းဟာဘုံကြီးကျောင်းမှာရောက်ကဝီယာဝိဆာလုံနေရာကိုတန်တရားဖြစ်နေခဲ့တာကြောင့်ဂိန်းတို့ပုံကိုကြည့်ပြီးတော့အပြင်းအထန်လန်းစဉ်းစားသုံးသပ်နေခဲ့ပါလေ။သူကဖော်မာရန်ဘုရားကျောင်းရဲ့ Facebook page ရဲ့ကိုဝင်ကြည့်နေတဲ့သူသိကျင်တာတွေကိုရှာဖွေနေခဲ့ပါလေ။ခဏနေတဲ့အခါသူရုံးခန်းထဲကိုသူ့ရဲ့လက်အောက်ရာရှိဟာဝင်လာခဲ့တာကြောင့်အပြင်ကစူညံနေရာတွေအကြောင်းကိုသူကမေးလိုက်ပါလေ။အပြင်ဘက်မှာတော့သူတို့ရဲ့စကမ်းမှုကယာတုတိုးပြီးတော့ဘန်ကောက်ကိုပြောင်းတော့မှကြောင်းအောင်ပွဲခံနေခဲ့ကြတာဖြစ်ပါတယ်။လက်ထောက်ယာရှိကရဲယာရှိကိုစူးစမ်းဖို့ပြောပေမဲ့သူမှခလေးငယ်လေးရှိတာကြောင့်ဘာမှလုပ်လို့မဖြစ်ကြောင်းပြောလိုက်ပြီးအဖွဲတွေကိုအသင်းပြင်ဖို့ကိုပဲပြောလိုက်ပါတယ်။နောက်တစ်ခါမှာတော့ဦးစင်းတို့ကဟိုတယ်ကသူ့ရဲ့အခန်းထဲကရေချိုးကန်းထဲမှာကိုလက်တန့်စင်နေနဲ့သူ့ရဲ့ခန္ဓာကိုယ်အပေါ်ပိုင်းကိုကြည့်ကတခုခုကိုတွေးတောနေခဲ့ပါတယ်။ဒါပေမဲ့မှာတော့ဝင်းနဲ့ဒီယာတို့ကအခန်းတစ်ခုထဲမှာအတူတူရှိနေခဲ့ကြပြီးဝင်းကခြေတုပ်ပွားနဲ့ခေါင်းတုံနေရာကြောင့်ဒီယာကဗီဒီယိုရိုက်ကနောက်ပြောင်နေခဲ့ပါလေ။ခဏနေတဲ့အခါဒီယာကမိကိုထားပိတ်လိုက်ပြီးတော့အေးရပေါ်မှာပတ်လက်လှမ်းရင်းသူတို့အနေနဲ့ဦးစင်းတို့အခုလိုအသုံးချနေရတဲ့ပတ်သက်ပြီးတခုခုကိုပြန်ပေးတင်ကြောင်ပြောပေမဲ့ဝင်းကတော့အခုကိစ္စကိုအရင်ပြီးအောင်လုပ်လိုက်ကြမယ်ဆိုပြီးတော့ပြောခဲ့ပါလေ။ဒီကိစ္စအဆင်ပြေပါမလားဆိုပြီးတော့ဒီယာကတန်တရားစင်းနဲ့မေးတဲ့အခါဝင်းကတော့သူ့ကိုယုံကြည်ဖို့ပြောလိုက်ပါလေ။နောက်တော့နှစ်ယောက်သားအတွေ့အကြုံစီနဲ့ငြိမ်သွားခဲ့ကြပါတော့တယ်။နောက်တစ်ခါမှာတော့ဒီကအမောင်ကန်းလေးတစ်ခုတည်းကဂရင်းပေါ်မှာလဲလျောင်းငြိမ်သက်နေခဲ့တဲ့သူ့ရဲ့အမေကိုရေဘတ်တိုက်ပေးနေပြုစုပေးနေခဲ့ပါတယ်။သူမကသူမရဲ့လက်ကိုရေဘတ်တိုက်ပေးနေတော့မှသူ့အမေရဲ့လက်ဟာလန်ကျသွားခဲ့ပါတယ်။ဒီကအမေဆိုပြီးတော့ခေါ်လိုက်ပြီးမှပြန်မထူးလာတာကြောင့်သူမရဲ့အမေတေဆုံးသွားပြီးဆိုတာကိုသိလိုက်ရပြီးတော့တိတ်ဆိတ်စွာပဲထိုင်နေခဲ့ပါတော့တယ်။ခဏကြာမှဝင်းဟာဆွတ်ပြုတ်ပကံကိုကင်ကာခန်းထဲဝင်လာခဲ့ပြီးတော့တကားကိုလုံးမချထားတာကြောင့်ဒီအားကိုစူခဲ့ပါသေးတယ်။ဒါမှလည်းတာမန်ထပ်ပို့ပြီးတော့ငြိမ်သက်နေဒီအားစီကိုလာတဲ့အခါမှာတော့ဒီအားကသူ့အမေတေဆုံးသွားပြီဖြစ်ကြောင်းပြောခဲ့ပါတယ်။ဝင်းကတော့ဒီအားစီကစကားကိုကြားလိုက်တာနဲ့ဖုန်းကိုထုတ်လိုက်ပြီးနိုင်ဌာနကိုဖုန်းလမ်းဆက်ကလူသေးတဲ့အကြောင်းကိုလိမ့်စာအတိအကျနဲ့ပြောလိုက်ပါတော့တယ်။နောက်တော့မှဒီအားစီကိုပြန်သွားခဲ့ပြီးတော့ပရင်းပေါက်မှာမှီပြီးထိုင်နေခဲ့ပါတယ်။ဒီအားကဝင်းဘက်ကိုတစ်ချက်ငဲကြည့်ပြီးတော့သူမရဲ့အမေဆုံးသွားတာကြောင့်သူမအနေနဲ့စိတ်သက်သာရသွားတယ်လို့ခံစားရရင်အပြစ်ဖြစ်လောက်လားဆိုပြီးတော့မေးတဲ့အခါဝင်းကဒီအားအနေနဲ့အတိတ်မှာဘာတွေခံစားခဲ့ရတယ်ဆိုတာကိုဒီအားသာသိတာကြောင့်မပြောတတ်ဘူးဆိုပြီးတော့ပြောခဲ့ပါလေ။သူမအမေကသိပြီးတဲ့နောက်မှာသူ့ရဲ့ဇာပနာကိုဗမာကျင်းပါဈေးကြီးနဲ့ဆိုတာကိုတော့သူမကိုမပြောခဲ့တဲ့အတွက်အမေဖြစ်သူကိုအပြစ်တင်လိုက်ပါလေ။သူမအမေကအစကဗုဒ္ဓဘာသာဝင်တယောက်ဖြစ်ပေမဲ့သူမရဲ့ဖေနဲ့တွေ့ပြီးတော့ခရီးရန်ဘက်ကိုပါသွားကြောင်းနဲ့သူမထာဝရအိတ်ဆက်မဲ့နေရာကိုရောက်ပါမလားဆိုပြီးဂိန်းကိုမေးတဲ့အခါမှာကိန်းကတော့ထာဝရအိတ်ဆက်တဲ့နေရာဆိုတာရှိချင်မှရှိမှဖြစ်တဲ့အကြောင်းနဲ့လူသေးပြီးရင်ဘယ်ရောက်တယ်ဆိုတာကိုဘယ်သူမှမသိနိုင်ကြောင်းကိုလည်းဖြည့်ပြီးတော့ပြောပြခဲ့ပါလိမ့်။ကောင်းတာလို့ရင်နှက်ပြောင်မှဖြစ်တယ်လို့မကောင်းတာလို့ရင်လည်းငရဲကိုရောက်မှဖြစ်ပြီးတော့တခြားတဏှာကိုလည်းရောက်နိုင်ကြောင်းဝင်းကပြောလိုက်ပါလိမ့်။
စတီဗင်ဟော့ကင်းကတော့ဘုရားဆိုတာမရှိဘူးဆိုပြီးတော့ပြောခဲ့တဲ့အကြောင်းနဲ့သူရဲ့ယူဆရသေးပြီးရင်ဘာမှမရှိတော့တာကြောင့်သူသေးရင်သူ့ဘာသာလက်ထဲကိုသာအပ်လိုက်ဆိုပြီးတော့ပေါ်ပါပါပဲဂိန်းကဒီယာကိုပြောပြခဲ့ပါတယ်ဒီယာကသူမအမေရဲ့အခုမှဆုံးသွားတာကြောင့်သူမကိုနည်းနည်းလောက်နှစ်သိမ့်ပေးလို့ရမလားဆိုပြီးမေးလိုက်တာကြောင့်ဝင်းဟာထိုင်ရန်ကနေထားလာခဲ့ပြီးတော့ဒီယာရဲ့ဘေးကိုလာပြီးမတ်တရက်ကဒီယာရဲ့ပခုံးကိုပုတ်ကနှစ်သိမ့်ပေးလိုက်ပါတယ်ဒီယာကတော့ဝင်းနှစ်သိမ့်တဲ့အခါမှသာတသိမ့်သိမ့်ရှိုင်ကိုရင်းနဲ့ဝင်းကိုမိထားလိုက်ပါတယ်ကနားနေတဲ့အခါမှလူနာတင်ကရောက်လာပြီးဒီယာရဲ့အမေအလောင်းကိုတဲယူသွားကြပါတော့တယ်ဖုံးเจ้าမှာလက်ထောက်တယောက်ဖြစ်နေတဲ့ဂိန်းကတော့အလူကံပုံးတဲ့ကပတ်စံတွေကိုထုတ်ယူကသူ့အိတ်ထဲကိုထည့်နေခဲ့ပါလေ။နောက်တော့ရဲရာရှိဝင်ရောက်လာတာကြောင့်တော့ကိုပြန်ပိတ်လိုက်ပြီးတော့နောက်ကိုလှည့်ကနှုတ်ဆက်လိုက်ပါလေ။အဓိကခမ်းမဆောင်ကမကြခင်မှာပိတ်တော့မှာကြောင့်အဲဒီကိုသွားဖို့လဲညှို့လိုက်ပါသေးတယ်။ရဲရာရှိကတော့ဒီမှာနေတဲ့တန်ဟာမူရဲ့စေရောင်းနေရလားဆိုပြီးဂိန်းကိုမေးလိုက်ပါလေ။သူ့ကိုဖမ်းမိသွားပြီလားဆိုပြီးတော့လဲမေးလိုက်သေးတာပါ။ဒါပေမဲ့ဂိန်းကတော့သူမသိတဲ့အကြောင်းနဲ့ရဲတွေတန်ရဲနောက်ကိုလိုက်နေကြောင်းသာဒီကြောင်းကိုပြန်ပြောလိုက်တာပါ။ဂိန်းကတန်အားခုဒီဘုံကြီးเจ้าနဲ့မသက်ဆိုင်တော့เจ้าနဲ့သူတို့ကတန်ရှင်းတဲ့အကြောင်းကိုဂိန်းကရဲရာရှိကိုဆက်ပြီးတော့ပြောပြလိုက်ပါလေ။နောက်တော့ရဲရာရှိလည်းဂိန်းကိုနှုတ်ဆက်ကဖះเจ้าနဲ့ကထွက်သွားခဲ့တယ်လို့ဂိန်းလည်းဖះเจ้าရဲ့ပရင်းတကားတွေကိုပိတ်လိုက်တယ်လို့ဒကမာကြီးကိုလည်းပိတ်ပြီးလဲထွက်လာခဲ့ပါလေ။ဒကာပိတ်ပြီးတော့လဲထွက်သွားတဲ့ဂိန်းကိုရဲရာရှိကဂိန်းရဲ့နာမည်အပြည့်စုံဖြစ်တဲ့နာကာရာချိုင်ဆွဲအမျိုးကိုခေါ်လိုက်တာကြောင့်ဂိန်းလည်းရဲရာရှိကိုလှမ်းကြည့်လိုက်ပါလေ။ရဲရာရှိကသူ့စီကိုတဖြည်းဖြည်းချင်းရှောက်လာခဲ့ပြီးတော့ဂိန်းလုံးနာမည်ကြီးမိသားစုတစုကစဉ်းသက်လာတဲ့လူတယောက်ဟာဒီလိုဖျားဆုံးတိတိလေးမှလာပြီးတော့ပတ်စံရည်တွက်နေတာမထူးဆန်းဘူးလားဆိုပြီးတော့ဂိန်းကိုမေးလိုက်ခဲ့ပါလေ။ဂိန်းကလည်းအံ့ဩတလို့လိုမျက်နှာထားနဲ့ရဲရာရှိကိုခဏလောက်စိုက်ကြည့်နေလိုက်ပြီးတော့ဘာမှမထူးဆန်းတဲ့အကြောင်းပြန်ဖြေလိုက်ပါလေ။ရဲရာရှိကလည်းပါဇက်ထဲမှာတစ်ခုခုဝိုင်းနဲ့တည်ငြိမ်နဲ့ဂိန်းကိုကြည့်နေလိုက်သလိုဂိန်းကလည်းဟန်ကိုမပြတ်စေပဲလက်တစ်ဖက်ကိုမြောက်ကရဲရာရှိကိုနှုတ်ဆက်လိုက်ပြီးထွက်သွားခဲ့ပါတော့လေ။ဖော်မာရန်ဖျားเจ้าရဲ့မူရစေကိစ္စနေစပြီးတော့ဂိန်းတို့တန်တရားဝင်နေခဲ့တဲ့ရဲရာရှိဟာဖော်မာရန်ဖျားเจ้าရဲ့ပုံကိုပြလိုက်ပြီးတော့ဒေးငယ်ပြီးကြောင်ကြတဲ့ဘုံเจ้าဖြစ်ကနေကြော်ကြပြီးနာမည်ကြီးတဲ့เจ้าเจ้าဖြစ်လာစေဖို့အတွက်6လတောင်အချိန်မြူလိုက်ရတဲ့အကြောင်းကိုပုံအဟောင်းနဲ့အသက်ကိုရှင်းပြပြီးတော့သူ့အထက်ရာရှိတွေကိုရှင်းပြနေခဲ့ပါလေ။သူကဂိန်းရဲ့ပုံကိုပြလိုက်ပြီးတော့ဂိန်းဟာချမ်းသာတဲ့မိသားစုကနေပေါက်ဖွားလာသူဖြစ်ပေမဲ့ဘုံเจ้าမှာသွားပြီးတော့အလူငွေကောက်နေတာကထူးဆန်းနေเจ้าကိုလည်းဆက်ပြီးတော့ရှင်းပြလိုက်ပါလေ။နောက်ပြီးတော့တန်ရဲပုံပြလိုက်ပြီးတော့ဖော်မာရန်ចောင်းရဲ့ဂောဘကဖြစ်ចောင်းနဲ့လက်တော်မှာဆေးမှုနဲ့ပြေးနေရတဲ့သူဖြစ်ចောင်းထပ်ပြီးတော့ရှင်းပြလိုက်တာပါရဲရာရှိကသူ့အနေနဲ့ဂိန်းတို့တကယ်ချင်း၃ယောက်ဟာတန်နဲ့ဆက်နွယ်ပြီးတော့လှုပ်ရှားတစ်ခုခုရှိတယ်လို့ထင်ចောင်းနဲ့ငွေမဲငွေပြူလဲတာမျိုးလည်းဖြစ်နိုင်ចောင်းဂောဘကတယောက်လူငယ်လေး၃ယောက်လောက်နဲ့ဒီကိစ္စကိုလုပ်နိုင်တာမဖြစ်နိုင်ပဲနောက်ွယ်မှာအဖွဲသီးကြီးကြီးတစ်ခုရှိရမယ်ဆိုပြီးတော့သူ့ရဲ့ထင်မြင်ချက်တွေကိုပြောပြခဲ့ပါတယ်နောက်တော့ရဲရာရှိကသူ့ထက်အရာရှိကိုဒီကိစ္စကိုကင်တွယ်ဖို့အတွက်ခွင့်တောင်းတာကြောင့်အထက်ရာရှိကလည်းသူ့ကိုလှုပ်ခွင့်ပေးခဲ့ပါတယ်ချိုင်းကြီးအဖြူကိုဝတ်ထားတဲ့ဦးစင်းဒိုဟာဆက်စီကြကြမီးအောင်မေမေလေးလင်းနေခဲ့တဲ့အခန်းထဲဝင်သွားခဲ့ပြီးအခန်းထဲမှာတော့ဒီယာဟာရမတ်စိတ်အပြည့်နဲ့ထိုင်နေခဲ့ပါလေဒီယာရှိကိုသူရောက်မှာတော့ဒီယာသူ့ရဲ့ပားပြင်လေးတွေကိုသူမရဲ့လက်မလေးနဲ့ပုတ်တပ်ပေးနေခဲ့ပြီးနောက်တော့သူ့ရဲ့နှခမ်းလေးကိုဖွာဖွာလေးပုတ်တပ်ပေးနေခဲ့ပါလေဦးစင်းဒိုဟာဒီယာရဲ့အထီးတွေမှာตาရသွားခဲ့ပြီးတော့မျက်လုံးတွေကိုမှိတ်ကအထီးတွေကိုအပြည့်ဝခန်းစားနေတော့မှာပဲသူဟာအိယာကနေလန်နိုးလာခဲ့ပါလေတကယ်တော့ဦးစင်းတို့ဟာဒီယာတို့နဲ့အတူတူမြင့်မြတ်တဲ့ပစ္စည်းတွေကိုစုဆောင်းမှုသွားရင်းဟိုတယ်တစ်ခုထဲမှာတဲနေခဲ့တာပဲဖြစ်ပါလိမ့်။ကျောင်းမှာကျန်နေခဲ့တဲ့ဂိန်းဟာသူတို့ဆက်နေကြအကျွေးကိုဆက်ဖို့အတွက်ရှင်းနေရဲ့ရုံးခန်းကိုရောက်နေခဲ့ပါလိမ့်။ရှင်းနေတဲ့ဘက်ဝတ်တုတ်ဟာဂိန်းလာတဲ့ပတ်စံကိုဆက်တဲ့ထက်ကရေးတွက်လိုက်ပြီးတော့ဂိန်းရဲ့အိပ်ပြာကိုဂိန်းရဲ့ဘေးကထိုင်ကုန်မဟုတ်ဆောက်ပြီးတော့ချလိုက်ပါလိမ့်။ရှင်းနေဟာချလန်စွာကိုကြည့်လိုက်ပြီးတော့စာရဲထဲမှာဖော်ပြထားခဲ့တဲ့ဂိန်းဆက်တဲ့ငွေမာနအရင်လားကဆက်ခဲ့တဲ့ငွေပမာဏရဲ့တဝက်လောက်ထိနည်းနေခဲ့တာကြောင့်အကြောင်းရင်းကိုမေးလိုက်ပါလိမ့်။ဂိန်းကသူ့စီးပွားရေးမှာပြဿနာနေနေရှိနေတာကြောင့်အခုလိုဆက်ငွေပမာဏကနည်းနေရပါဆိုပြီးတော့ပြန်ပြောလိုက်တဲ့အခါရှင်းနေကတော့ဂိန်းကိုတဲ့တဲ့ကြိလိုက်ပြီးဒီတိုင်းဆိုရင်ရှေ့လာတွေတော့ဆက်နိုင်ပါမလားဆိုပြီးတော့ထပ်ကမေးလိုက်ပါတယ်။ဂိန်းကတော့သူ့အနေနဲ့ပေးစရာရှိတာကိုပေးမှာဖြစ်ပြီးတော့ရှင်းနေကအတိုးပေါ်မှာယက်တီနေတာကြောင့်ဆက်ရမယ့်ငွေများသွားလဲပြဿနာရှိမယ်မထင်ပါဘူးဆိုပြီးပြုံပြုံရွှေနေပဲပြန်ပြောလိုက်ပါတယ်။ဂိန်းရဲ့စကားကိုကြားပြီးတဲ့အခါမှာရှင်းနေကတစ်ချက်ပြုံးလိုက်ပြီးတော့သူ့တပည့်ဝတ်တုတ်ကိုလှမ်းပြီးကြိလိုက်တဲ့အခါအကင်းပါတဲ့ဝတ်တုတ်ကလည်းထိုင်ကနေချက်ချင်းထလာခဲ့ပြီးဂိန်းကိုနောက်ကနေချုပ်လိုက်ပါတော့တယ်။ရုံးကနေဂိန်းကိုရှေ့နေကရုတ်တရက်တနတ်နဲ့ထိုးချိန်လိုက်ပြီးတော့သူ့အနေနဲ့ကိစ္စမရှိပါဘူးဆိုတဲ့စကားကိုဂိန်းကပြောစီချင်တာမဟုတ်လားဆိုပြီးမေးလိုက်ပါတယ်။ဂိန်းကတော့ထိတ်လန့်လန့်နဲ့လက်နှစ်ဖက်ကိုကာလိုက်ပြီးတော့ညှိနှိုင်းဖို့နဲ့သူ့အနေနဲ့ထွက်မပြေးမယ့်အကြောင်းကိုပြောပေမဲ့ရှေ့နေကတော့တနတ်ကိုပြန်မချပဲသူ့ရဲ့လက်ညှိုးကိုတနတ်ခလုတ်စီပြေးပြေးချင်းရွှေ့လိုက်ပါတယ်။နောက်တော့ထိတ်လန့်နေတဲ့ဂိန်းကိုကြည့်ပြီးတော့သူ့လက်ညှိုးတွေကိုကိုယ်ကတနတ်ကိုပြစ်လိုက်တဲ့အခါမှာတော့တနတ်မောင်းတန်တစ်ချောက်ချောက်ထွက်လာခဲ့တယ်လို့တနတ်ပြောင်းွားကနေရေတွေပန်းထွက်လာခဲ့ပြီးဂိန်းရဲ့မျက်နှာကိုရေတွေရွှဲဆူကုန်ပါတော့တယ်။ရုတ်တရက်ဂိန်းကအံ့ဩသွားပြီးတော့ရှေ့နေကိုအော်လိုက်ပြီးမဲ့
ရှင်နေရတဟာဟာရေးနဲ့ထိုင်းကမှပြန်ထိုင်လိုက်ပါလေ။နောက်တော့ရှင်နေရဂိမ်းဆက်မဲ့ငွေရတိုးရင်ပေါင်းလိုက်မယ်ဆိုရင်အစားတော့ကချီးထားတဲ့ငွေနီးနီးရှိသွားတာကြောင့်တကယ်လို့နောက်တစ်ခါအကျွေးလာဆက်တဲ့အခါအခုလိုနည်းနည်းလေးပဲလာဆက်မယ်ဆိုရင်တော့တနတ်အတုနဲ့ပြီးသွားမှာမဟုတ်ကြောင်းကိုပြောလိုက်ပါလေ။ဂျလန်စာအုပ်ကိုလှမ်းပေးလိုက်ပြီးတော့ထွက်ပြေးဖို့လည်းမစင်းစားနဲ့ဆိုပြီးတော့ပြောခဲ့လိုက်တာပါ။ဂျလန်စာအုပ်ကိုကင်ကရှိနေရုံငန်းထဲကပြန်ထွက်လာခဲ့တဲ့ဂိမ်းကသူ့ရဲ့ကားနားကိုရောက်မှာတော့ဂေါ်ဘကလူငယ်တယောက်ဖြစ်ပြီးဒီမှာပါလာလို့တာလဲဆိုပြီးတော့ရဲရာရှိကမေးလိုက်ပါလေ။ရဲရီယာဂိမ်းဝဲနောက်ကိုစပြီးတော့လိုက်နေခဲ့ပါပြီ။ရဲရာရှိကိုသူ့နောက်ဘာလို့လိုက်နေရလဲဆိုပြီးတော့ဂိမ်းကမေးလိုက်တဲ့အခါမှာတော့ရဲရာရှိကခေါက်လာရိုက်တာဖြစ်ကြောင်းနဲ့ဂိမ်းစိတ်ဝင်စားရင်စကားပြောကြမလားဆိုပြီးတော့ပြောပေမဲ့ဂိမ်းကတော့ညင်းလိုက်ပြီးကားတကားပေါက်စီကိုသွားခဲ့ပါလေ။ကားထဲဝင်တော့မဲ့ဂိမ်းကိုရဲရာရှိကတခြားတငယ်ချင်းတွေရောမပါဘူးလားဆိုပြီးတော့မေးလိုက်တာကြောင့်ဂိမ်းလည်းခဏတော့တန့်ကနေဖြစ်သွားလိုက်ပြီးနောက်တော့ကားထဲဝင်ထိုင်လိုက်ပါလေ။အလုံးမဖြစ်တော့တဲ့ဂိမ်းရဲ့တိုကင်တွေကိုဒီတိုင်းထားတော့မှလားဆိုပြီးရဲရာရှိကကားထဲကဂိမ်းကိုလှမ်းပေးလိုက်ပြီးတော့သူ့ရဲ့ကားထဲကိုဝင်ထိုင်လိုက်ကဖုန်းပြောနေခဲ့ပါလေ။စိတ်တို့သွားတဲ့ဂိမ်းလည်းသူ့ကားကိုဘက်ကီးယားထိုးလိုက်ပြီးလီပေါင်တားနေကရဲရာရှိရဲ့ကားကိုနောက်ပြန်ပစ်တိုက်လိုက်ပါတော့လေ။ကားထဲကနေဂိမ်းလည်းထွက်လာခဲ့သလိုရဲရာရှိလည်းထွက်လာခဲ့ပြီးတော့ဂိမ်းကိုဘာလုပ်တာလဲဆိုပြီးမေးခဲ့ပေမဲ့ဂိမ်းကတော့မတော်ဆဖြစ်သွားတာပါဆိုပြီးတော့ခက်ပြောင်ပြောင်ပဲပြန်ဖြေခဲ့ပါလေ။နောက်တော့ဂိမ်းကအာမခံဌာနကိုဖုန်းဆက်လိုက်ပြီးကားတိုင်းမှုဖြစ်တဲ့အကြောင်းကိုသတင်းပို့လိုက်တာကြောင့်ဌာနဝန်ထမ်းတယောက်ဟာသူတို့စီရောက်လာခဲ့ပြီးတော့ပြဿနာကိုဖြေရှင်းပေးခဲ့ပါတယ်။ဒါပြင်ရဲရာရှိရဲ့မှတ်ပုံတွေကတ်ကိုလည်းဂိမ်းကိုဓာတ်ပုံရိုက်ထားစရာကနေဂိမ်းဟာသူနဲ့စကားလာပြောတဲ့သူကရဲရာရှိတယောက်မှန်တီသွားခဲ့ပါတယ်။ဓမ္မမတော်မြင့်မြတ်တဲ့ပစ္စည်းတွေရှာဖွေဖို့အတွက်သွားနေကြတဲ့ဦးစင်းဒိုးတို့ကနောက်ဆုံးဖျားเจ้าကိုရောက်လာခဲ့ပြီးတော့ဦးစင်းဒိုးကเจ้าရဲ့เจ้าနိုင်ဆရာတော်နဲ့သွားပြီးတော့တွေ့ဆုံခဲ့ပါတယ်။ဦးစင်းဒိုးကိုကြည့်ပြီးတော့ဆရာတော်ကြီးကဦးစင်းကိုသိခဲ့တဲ့အကြောင်းနဲ့အရင်ကအေးချမ်းပြီးတော့တရားလုပ်ကိုပဲလုပ်နေခဲ့တဲ့တော့ကဦးစင်းဖြစ်ခဲ့ပြီးအခုပူလောင်တဲ့မြို့ဦးစင်းဘာလို့ဖြစ်သွားတာလဲဆိုပြီးတော့မေးလိုက်ပါလေ။ဒါပြင်ဗုဒ္ဓဆင်းသူတော်တွေကိုလှုပ်ဖို့စ조사နေတာဘာအတွက်လဲ။ဘာတွေတွေးနေရလဲဆိုပြီးတော့မန်မဲခဲ့ပါလေ။ကိုပြင်းနဲ့ကိုရှိနေခဲ့တဲ့ဦးစင်းတို့ဟာငြိမ်နေခဲ့တာကြောင့်ဒီဟာကသူတို့အတွက်ဗုဒ္ဓဆင်းသူတော်နည်းနည်းလောက်ထုလုပ်ဖို့ရနိုင်မလားဆိုပြီးမေးလိုက်တဲ့အခါမှာတော့ဆရာတော်ကြီးကမဖြစ်နိုင်ကြောင်းနဲ့သူတို့လည်းဒီနေ့မှထုလုပ်ကြမှာဖြစ်တာကြောင့်ဆိုပြီးတော့ပြန်ဖြေခဲ့ပါလေ။သူတို့အစီအစဉ်ဟာဆရာတော်ကြီးရဲ့အစီအစဉ်နဲ့မတူတဲ့အကြောင်းနဲ့သူတို့ကမြင့်မြတ်တဲ့နေရာကပစ္စည်းတွေကိုစူးစီးဖို့ရည်ရွယ်ထားကြောင်းကိုဦးစင်းတို့ကဝင်ပြီးတော့ရှင်းပြလိုက်တဲ့အခါမှာတော့ဆရာတော်ကြီးဟာတခြားပစ္စည်းတွေကိုစုဖို့ဘယ်သူကခွင့်ပြုခဲ့မှန်းမသိပေမဲ့သူစီကပစ္စည်းကိုတော့ယူဖို့ခွင့်မပြုဘူးဆိုတဲ့အကြောင်းနဲ့ပြန်ကြဖို့ကိုပြောကထထွက်သွားပါတော့လေထွက်သွားတဲ့ဆရာတော်ကြီးရဲ့နောက်ကိုဝင်းကထလိုက်သွားခဲ့ပြီးသူတို့လုံနေတဲ့ရည်ရွယ်ချက်ကိုပြောပြကဆရာတော်ထောက်ခံချက်ကိုပဲလိုချင်တာပါဆိုပြီးတော့ပြောပေမဲ့အရာရာကိုသိနေတယ်ဆရာတော်ကြီးကတော့ဂိမ်းတို့ရဲ့ရွေချက်အစ်စ်ကိုသိတဲ့အကြောင်းပြောလိုက်ကလှဲ့ထွက်သွားပါတော့တယ်ကားတိုင်းမှုပြဿနာကိုဖြေရှင်းပြီးတဲ့နောက်မှာကားမောင်းပြီးတော့ပြန်လာခဲ့တဲ့ဂိမ်းစီကိုသူ့မာစီကဖုန်းဝင်လာခဲ့ပြီးတော့သူတို့ရဲ့အဖိုးရုတ်တရက်လဲကျသွားတာကြောင့်အင်ကိုမြန်ပြန်လာခဲ့ဖို့ပြောလိုက်တာပါဒါကြောင့်ဂိမ်းကကားကိုအမြန်မောင်းကအင်ကိုပြန်လာခဲ့လိုက်ပါတော့တယ်တပတ်မှတော့မြင့်မြတ်တဲ့ပစ္စည်းနောက်ဆုံးတစ်ခုကိုရှာနေတဲ့အစင်မပြေဖြစ်နေကြတဲ့ဝင်းတို့ဟာဦးစင်းတို့ကိုဆောင်းရင်းနဲ့ကားထဲမှာထိုင်ကဖုန်းကြည့်နေခဲ့ကြပါတယ်ရုတ်တရက်လူတယောက်ဟာသူတို့ကားတကားကိုလာခောက်လိုက်ပြီးသူတို့နဲ့အတူတူလာတဲ့ဦးစင်းကိုထိန်းချဖို့ကိုစိတ်ဆိုးမှန်ဆိုးနဲ့လာပြောနေတာကြောင့်ဝင်းတို့ကကားပေါ်နဲ့အမြန်ဆင်းလိုက်ကြပြီးတော့ဦးစင်းတို့ကိုရှာဖို့ထွက်သွားခဲ့ကြပါလိမ့်။ကျောင်းတန်းလက်ဘက်ကရှာလိုက်ကြရင်လည်းကျောင်းဆောင်တစ်ခုရဲ့အဝမှာသွေးလိမ့်လိမ့်ဒံယာရီနဲ့ထိုင်နေခဲ့တဲ့ဦးစင်းတို့ကိုဒီယာကအရင်တွေ့လိုက်ပြီးအဲဒီနောက်မှာတော့ဒီယာတို့စီကိုဝင်းလိုက်ရောက်လာခဲ့ပါလိမ့်။တကယ်တော့ဦးစင်းတို့ဟာအပေါ်သွားမဲ့ပုံနဲ့ထွက်လာခဲ့တာဖြစ်ပြီးတော့ဇာတော်ကြီးစီတစ်ခေါက်ပြန်သွားကဆင်းသူတော်ကိုတောင်းခဲ့တာကြောင့်ကပီယာတွေကရိုက်နှက်လွတ်လိုက်တာပဲဖြစ်ပါလေ။ဒံယာတွေကိုဆေးထည့်ဖို့အတွက်ဒီယာကကားထဲကဆေးကိုတွားယူလိုက်ပြီးဝင်းကိုဦးစင်းရဲ့ဒံယာကိုဆေးကြောကဆေးထည့်ပေးစီခဲ့ပါလေ။ဆေးထည့်ပေးနေတဲ့ဝင်းကိုဒီယာကဘေးနားကနေဟိုလိုလှုပ်ဒီလိုလှုပ်ပြောနေခဲ့ပြီးတော့နောက်ဆုံးမှာဝင်းကဆေးထည့်တာအဆင်မပြေဖြစ်နေတာကြောင့်ဒီယာကိုယ်တိုင်ဝင်ပြီးတော့ဦးစင်းကိုဆေးထည့်ပေးခဲ့ပါလေ။ဆေးထည့်ပေးနေတဲ့ဦးစင်းကိုဘာလို့ဒီလိုလှုပ်လိုက်ရတာလဲလို့မေးလိုက်တဲ့အခါအเจ้าကလူတွေနေတဲ့ဦးစင်းတို့ဟာတောเจ้าကနေမြို့เจ้าကိုပြောင်းသွားခဲ့ပြီးလောဘရဲ့တားကောင်ဖြစ်သွားပြီလို့ထင်တာကြောင့်လို့ပြန်ဖြေခဲ့ပါလေ။ဦးစင်းရဲ့စကားကိုကြားပြီးတော့ဒီယာကတော့ဘာမှမပြောဘဲဆေးကိုပဲဆက်ထည့်ပေးနေခဲ့ပါလေ။လူချင်းနဲ့နဲ့အလန်းဝေးနေတာကြောင့်ဒီယာကဦးစင်းတို့ရဲ့ကြောဘက်ကိုနည်းနည်းကတ်လိုက်တဲ့အခါဒီယာရဲ့ဝင်သက်ထွက်သက်ဟာဦးစင်းရဲ့ကြောကိုထိနေခဲ့သလိုဒီယာရဲ့ဆန်ရွယ်စားတချို့ဟာလည်းဦးစင်းကိုပုတ်တိုက်နေခဲ့ပါလေ။ဦးစင်းတို့ကတော့မျက်လုံးတွေကိုစုံမိတ်ထားလိုက်ပြီးတခခုကိုအာယုံပြုတ်ခံစားနေခဲ့ပါလေ။တပတ်မှတော့ဂိမ်းဟာသူ့ရဲ့အင်ကိုပြန်အောင်သွားခဲ့ပြီးတော့မိသားစုတွေကိုနှုတ်ဆက်ကသူ့အဖိုးရဲ့အခြေအနေကိုမေးခဲ့ပါတယ်။သူ့အဖိုးကချော်လဲရာကနေတင်မဆုံရိုးကျိုးသွားခဲ့တာပဲဖြစ်ပါတယ်။ဂိမ်းရဲ့အမကအဖိုးကဆေးရုံမှာမနေချင်တာကြောင့်အင်ကိုပြန်ခေါ်လာတဲ့အကြောင်းနဲ့သူကပဲအဖိုးကိုစောင့်ရှောက်မဲ့အကြောင်းဂိမ်းကိုပြောပြလိုက်တဲ့အခါ
ကိန်းကကလေးကိုရောဘသူကစောင်းရှောက်မှာလဲဆိုပြီးတော့မေးလိုက်ပါလေအမကတော့သူပဲစောင်းရှောက်မယ်အကြောင်းအေးဆေးပဲပြန်ဖြေပါလေကိန်းရဲ့ဖေကတော့သူလုံးနေကြလုံးမှာပုံမှန်ပဲအလုပ်လုပ်နေခဲ့ပါလေကိန်းဟာအလုပ်လုပ်နေခဲ့တဲ့သူ့အဖေနဲ့သွားတွေ့ခဲ့ပြီးတော့သူ့အလုပ်မှာငွေကြေးပြဿနာလေးရှိနေတာကြောင့်သူ့ကိုဘတ်ဆယ်တန်းလောက်ချီးဖို့ပြောခဲ့မိမယ်အဖေဖြစ်သူကတော့သူ့မှာအဲ့ဒီလောက်မရှိဘူးဆိုပြီးတော့ပြန်ပြီးပြောလိုက်ပါလေကိန်းကတော့သူပြန်ဆက်မှာဖြစ်တာကြောင့်ချီးဖို့ပြောပေမဲ့အဖေဖြစ်သူကတော့ဂိန်းရက်လက်မှာသူပေးထားတဲ့နိုင်မရှိတာကိုတွေးလိုက်ပြီးရောင်းစားလိုက်တာလားဆိုပြီးတော့စကားလမ်းကြောင်းလွှဲခဲ့ပါလေ။ဒါပေမဲ့ဂိန်းကတော့စီးပွားရေးလုပ်ငန်းကြီးလုပ်နေကြပြီးတော့သူ့အဖေမှာဘတ်ဆယ်တန်းတော့မရှိဘူးလားဆိုပြီးတော့ထပ်ကမေးလိုက်တာကြောင့်မိသားစုစီးပွားရေးဖြစ်တဲ့အတွက်လုပ်ငန်းတွေကငွေကိုထိလို့မရကြောင်းအဖေဖြစ်သူကပြောလိုက်ပါလေ။သူ့ဖေရဲ့စကားကြောင့်ဂိန်းဟာဒေါသသွားခဲ့ပြီးတော့မိသားစုစီးပွားရေးဆိုရင်သူ့ဦးလေးမိသားစုကြချမ်းသာနေကြပြီးတော့သူတို့ကြဘာလို့ဆင်းရဲနေကြတာလဲဆိုပြီးတော့မေးလိုက်သလိုသူမှဆိုရင်လေကလေးတစ်ဖက်နဲ့အလုံးလုံးနေရာချောင်းပြောပြလိုက်တာဒေါသကြီးထွက်သွားပါတော့တယ်ဒေါသကြီးထွက်သွားတဲ့ဂိန်းကိုသူမှလမ်းမြင်လိုက်ပြီးတော့သူ့နောက်ကိုလိုက်လာတာသူတို့အဖေနဲ့ပြဿနာဖြစ်ခဲ့တာလားဆိုပြီးတော့မေးပေမဲ့ဂိန်းကတော့အေးဆေးပဲဖြစ်ချောင်းပြန်ပြောခဲ့ပါတယ်အချိန်မရှိတော့တဲ့ဂျင်းဒီမှာပဲအိတ်ဖို့ဂိန်းကိုပြောလိုက်ပြီးမယ်ဂိန်းကအလုံးများနေတာကြောင့်အိတ်လို့မရဘူးလို့ပြောကကျောင်းကိုပဲပြန်လာခဲ့လိုက်ပါတော့တယ်နောက်တနေ့မနက်မှာတော့ဝင်းတို့ကကျောင်းကိုပြန်လာခဲ့ကြပြီဦးစင်းဒိုမာတန်ရာတွေကိုတွေ့တာကြောင့်ဝင်းကိုမေးခဲ့မယ်ဝင်းကတော့ဒီရကပြောမပြဘူးလားလို့ပြောလိုက်ပြီးတော့ထွက်သွားခဲ့ပါတယ်။နောက်တော့အဆောင်ပြုလို့ရေးစာဝတ်တွေနဲ့အလုံးရှုံနေတဲ့ဝင်းတို့စီကိုဂိန်းကချလန်စာအုပ်ကိုပြလိုက်ပြီးတော့အကျွေးကအရင်အစကအတိုင်းပြန်ဖြစ်တော့မယ်အကြောင်းကိုပြောပြလိုက်ပေမဲ့ဝင်းနဲ့ဒီရတို့ကတော့အေးဆေးပါပဲ။ရဲတွေသူ့နောက်လိုက်နေအကြောင်းကိုဂိန်းကပြောရမယ်လဲဝင်းကတော့ပြဿနာမရှိတဲ့အကြောင်းကိုပြန်ပြောခဲ့ပါတယ်။ပေါက်ကွဲသွားတဲ့ဂိန်းဟာရဲကပြဿနာမရှိပေမဲ့လည်းတနတ်ကြီးဆန်ကတော့ပြဿနာရှိကြောင်းနဲ့ဒီဆောင်လေးကတနတ်ကြီးကနေမကာဝယ်နိုင်တဲ့အကြောင်းကိုပြောလိုက်ပါလေ။ဝင်းကတော့သူလဲဖြေရှင်းမှုစူးစမ်းနေရဖြစ်တဲ့အကြောင်းအေးဆေးသေးပြန်ပြောလိုက်တဲ့အခါဂိန်းလည်းဘာမှမပြောတော့ပဲလှည့်ထွက်သွားပါတော့လေ။ဂိန်းစိတ်ဆိုးသွားရင်လည်းဝင်းကတော့အဆောင်လက်ဖွဲ့လုံနေခဲ့တာကိုကိုယ်တိုင်ကြီးကြံ့နေခဲ့ပါလေ။ဦးစင်းတို့နဲ့ဦးစင်းဤကချိုင်ပါဝင်တခြားဖုံးတော်ကြီးတွေကလည်းလုံပြီးသမျှအဆောင်လေးကိုပို့ပြီးတော့အစွမ်းထက်လောင်စနေတကျရုတ်ဖက်ကတိတ်တိတ်တင်ပေးနေခဲ့ကြပါလေ။နောက်ဆုံးမှာတော့သူတို့ကချောသက်အဆောင်စင်းတို့ကိုပြုတ်လုံနိုင်ခဲ့ကြပြီးဦးစင်းဤကချိုင်ရဲ့ခွင့်ပြုချက်နဲ့အဆောင်စင်းတို့တော့လုတ်ခွင့်ကိုရခဲ့ကြပါတော့တယ်။နောက်တော့အဆောင်စင်းတို့တွေထဲထားခဲ့တဲ့စက်ကူဖားရီဟာဖော်မာရန်ကျောင်းကသူတို့တွေစီကိုတစ်ဖွဲ့ပဲရောက်လာခဲ့ပါတော့တယ်။ဒါမှလည်းသူတို့ရဲ့အဆောင်ရောင်းချနိုင်မှုကတော့အွန်လိုင်းကရောမြေပြင်ကရောနှစ်ခုပေါင်းပါမှ900ခန့်လုံးအောက်မှာပဲရှိနေခဲ့ပါတယ်။ဝင်းဟာရောင်းစာကိုကြည့်ပြီးတော့စိတ်ပြက်လက်ပြက်ဖြစ်သွားခဲ့ပြီးစာဝဲကိုဒီယာကိုပေးကအပြင်ကိုထွက်သွားခဲ့ပါတော့တယ်။ဂိန်းကလည်းသူ့အပြင်သွားလို့ရမလားဆိုပြီးတော့ဒီယာကိုမေးခဲ့ပေမဲ့ဒီယာကမရတဲ့အကြောင်းနဲ့ပစ္စည်းလက်ခံတာတွေကိုကူဖို့အကြောင်းပြောလိုက်ပြီးကျောင်းသားလေးနှုတ်ကိုလန့်ခေါ်ကပစ္စည်းတွေကိုဂိန်းနဲ့အတူတူကူချဖို့နဲ့ကူချရင်ဘိန်းဝဲပြုတ်ရင်တိုက်မယ်လို့ဂိန်းကပြောကြောင်းပြောလာတာကြောင့်နှုတ်တို့ကမိန်းကလေးကဒါရီသိညာကိုအံဩသွားခဲ့ပြီးကူညီချပေးလိုက်ကြပါတော့တယ်ပစ္စည်းတွေကိုချနေတဲ့နေရာကနေလှည့်ထွက်လာတဲ့ဒီယာဟာဦးစင်းဒုံနဲ့အမှတ်ပထင်တွေ့လိုက်တာကြောင့်ဦးစင်းကိုလှမ်းပြီးတော့နှုတ်ဆက်လိုက်ပါတယ်ဒီယာနှုတ်ဆက်လိုက်တော့မှပဲဦးစင်းဒုံဟာရှေ့ကိုဆက်မသွားတော့ပဲနောက်ကျောင်းကိုပြန်လှည့်သွားတာကြောင့်ဒီယာလည်းအံဩသွားပါတော့တယ်ကိန်းတို့ရဲ့အဆောင်လက်ဖွဲ့ရောင်းတဲ့လုပ်ငန်းဟာသူတို့မှန်းထားသလိုမျိုးအစီအမပြေခဲ့ပါဘူး။မူရစေကိစ္စနဲ့စပြီးတော့လူသူပြိသက်ကျဲပါသွားခဲ့တဲ့ចောင်းကြီးမှာအဆောင်ရောင်းပြီမဲ့လဲဝယ်သူကမရှိတဲ့လောက်ဖြစ်နေခဲ့ပါလေ။အဆောင်ရောင်းနေခဲ့တဲ့နေရာကိုဦးစင်းဤကချိုင်ရောက်လာခဲ့ပြီးတော့အချင်းလေးကိုဂိန်းကိုမေးပြီမဲ့အစီအမပြေတဲ့အကြောင်းပဲဂိန်းကပြန်ဖြေခဲ့ပါလေ။နောက်တော့ဂိန်းကចောင်းသားလေးတယောက်စီကိုသွားကဆေးလိပ်တောင်းတောင်းရင်သူ့ဖုန်းကိုဖွင့်ကြည့်မှာတော့သူ့ဖုန်းထဲကိုသူ့မိသားစုပုံလေးကိုပို့ကချင်းချောက်ထားတာကိုတွေ့သွားခဲ့ပါတော့တယ်။ရုတ်တရက်သွေးဆူသွားခဲ့တဲ့ဂိန်းဟာရုံးခန်းထဲမှာအလုံးလုံးနေကြတဲ့ဝင်းနဲ့ DRC ကိုတွားပြီးတော့ပောက်ကွဲပါတော့တယ်။အဆောင်တွေကိုအပြန်ရောက်ထွက်အောင်လုပ်ဖို့နဲ့မလုပ်ဘူးဆိုရင်သူ့အနေနဲ့အဆောင်ကျွမ်းကျင်သူကိုရှာပြီးတော့ရောင်းခိုင်းလိုက်မယ်အကြောင်းကိုဒေါသတကြီးနဲ့ပြောလိုက်ပါတယ်။ဒါတွေပြင်ရဲတွေကသူ့နောက်ကိုလိုက်နေကြအောင်လည်းမကဘဲသူ့မိသားစုကိုပါဆွဲထည့်လာတာကြောင့်ဝင်းတို့အနေနဲ့အခုလိုဘာမှမဖြစ်သလိုမနေဖို့ကိုလည်းသူကပြောလိုက်ပါတယ်။ဝင်းကတော့သူဟာဒီပြဿနာကိုဖြေရှင်းဖို့စူးစမ်းနေတာဖြစ်ကြောင်းအေးဆေးဆေးပြောပြခဲ့ပြီးမြဲပေါက်ကွဲနေတဲ့ဂိန်းကတော့ပြဿနာအားလုံးကိုသူကပဲရင်ဆိုင်ဖြေရှင်းနေရတဲ့အကြောင်းပြောခဲ့သလိုဝင်းကလည်းဒီပြဿနာတွေကိုစပြီးတော့ဆွဲထည့်သူကဂိန်းသားဖြေချောင်းကိုပြန်ပြောခဲ့ပါလိမ့်ဂိန်းကအော်ဒါအစ်တဒီဇိုင်းအစ်ထပ်လုပ်ဖို့ကိုလည်းကန့်ကွက်ခဲ့ပါလိမ့်ဒါပေမဲ့ဝင်းကတော့ဒီအားကိုစက်ရုံကိုလမ်းပြီးတော့အော်ဒါတစ်သိန်းတင်လိုက်ဖို့ပြောကာထွက်သွားခဲ့ပါတော့လိမ့်စိတ်ဆိုးသွားတဲ့ဂိန်းကလည်းကားကိုမောင်းထွက်သွားခဲ့ပြီးတော့ဂျောင်းဝါကရုပ်ရုပ်သေးသေးလေးကိုတော့ကားနဲ့တိုက်ကထားခဲ့လိုက်ပါတော့လိမ့်ဂျားတွေကဒီအားကတော့စိတ်တွေရှုပ်ပြီးပဲကြံနေကြတော့တာပါစိတ်ဆိုးပြီးတော့ပြန်သွားခဲ့တဲ့ဂိန်းစီကိုဒီအားကဖုန်းဆက်ပြီးတော့ဂိန်းနေနဲ့အရန်ကိုရန်လုံနေတဲ့အကြောင်းနဲ့စိတ်လျှော့ဖို့ကိုပြောလိုက်ကဝင်းနဲ့ဂိန်းအစဉ်ပြေစေဖို့အတွက်ညှိနှိုင်းပေးခဲ့ပါလိမ့်ဂိန်းကတော့ဝင်းတယောက်ဘသူကမှဘာမှမပြောဘဲညဘက်တွေဆိုရင်အပြင်ကိုထွက်ထွက်နေတာ
ဘာအတွက်လဲလို့ဂိန်းကဒီယာကိုမေးလိုက်တဲ့ခါမှာတော့ဒီယာလည်းတိတ်ဆိတ်သွားခဲ့ပါလိမ့်။ဒါပေမဲ့ဒီယာကတော့ဝင်းနဲ့ဂိန်းကိုပြန်ပြီးတော့အစဉ်ပြေကြဖို့တိုက်တွန်းခဲ့ပေမဲ့ဂိန်းကတော့သူ့အဖိုးကိုပြုစုပေးရမှာကြောင့်ဖုန်းချတော့မယ်လို့ပြောကာဖုန်းချသွားခဲ့ပါတော့တယ်။နောက်တော့ဒီယာတခါကသူ့ကိုမင်္ဂလာပွဲဖိတ်စာရိုက်ခိုင်းခဲ့သလိုမင်္ဂလာခမ်းနားကိုပါပြင်ဆင်ပေးဖို့အလုပ်အပ်ခဲ့တဲ့တငယ်ချင်းရဲ့မင်္ဂလာပါတီပွဲကိုသွားခဲ့ပါလိမ့်။အလုပ်တွေအရန်ကိုများနေရကြောင်းအခမ်းအနားပြင်ဆင်ဒီဇိုင်းကိုရွေးချယ်စရာများများလုံမပေးနိုင်တဲ့အတွက်တငယ်ချင်းကိုတောင်းပန်ခဲ့ပေမဲ့တငယ်ချင်းဖြစ်သူကတော့ဒီဟာဖန်တီးထားတဲ့ဒီဇိုင်းကိုကြည့်ပြီးတော့တခါမှမလုပ်ဖူးသေးဘူးဆိုတာဟုတ်ရဲ့လားဆိုပြီးတော့တန်တော်နဲ့မေးခဲ့လိုက်ပါတယ်။ဒါပြင်သူမရဲ့သရိုးသားကသူ့ရဲ့အလှပစည်းကမ်းအတွက် interior designer ရှာနေရဲ့အကြောင်းကိုပြောပြီးတော့ဒီဟာကို designer အနေနဲ့လုပ်ဖို့စိတ်ဝင်စားလားဆိုပြီးတော့မေးခဲ့ပါတယ်။တငယ်ချင်းကလန်းချာကာလာရှိ project ဖြစ်တာကြောင့်ဒီဟာကလည်းလက်ခံလိုက်ပါတော့တယ်။နောက်တော့ဒီဟာဝင်းစီကနေ message ရလာခဲ့တာကြောင့်တငယ်ချင်းကိုထားခဲ့ပြီးထွက်လာခဲ့ပါတော့လေဝင်းကဒီဟာကိုနေရာတနေရာကိုပြောလိုက်ပြီးအဲ့နေရာကိုအရောက်တနာရီတွင်းရောက်လာခဲ့ဖို့ပြောလိုက်တာကြောင့်ဒီဟာလည်းဝင်းချင်းနဲ့နေရာကိုအရောက်လာခဲ့လိုက်ပါတယ်တကယ်တော့ဝင်းဟာသတင်းတော်ဟန်ဆောင်ကလူမှုကေဆေးအသင်းနဲ့ဆက်သွယ်ပြီးမတော်တဆမှုတစ်ခုခုကိုစောင့်နေခဲ့တာပဲဖြစ်ပါတယ်ဒါကြောင့်လဲညာတိုင်းလိုလိုအပြင်ကိုထွက်ပြီးတော့သူလိုချင်တဲ့မတော်တဆမှုကိုကေဆေးအသင်းကလူတွေနဲ့အတူတူစိတ်ရှည်လက်ရှည်စောင့်နေခဲ့တာပါဒီဟာဝင်းစီကိုရောက်မှာတော့ဝင်းကကယ်ဆယ်ရေးကောင်းဆောင်ကိုအင်တာဗျူးနေခဲ့ပါတယ်။ကယ်ဆယ်ကောင်းဆောင်ဖြစ်သူကသူ့ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ထင်မြင်ယူဆချက်တွေကိုပေးပြီးမှတော့အင်တာဗျူးကိုလက်ဆတ်တက်လိုက်ပြီးကားအစည်းအဝေးဖြစ်တဲ့ဆီကိုပြန်သွားခဲ့ပါတယ်။ဝင်းဟာဒီဟာကိုသူ့လုပ်နေရာနဲ့ပတ်သက်ပြီးတော့အစည်းအဝေးကိုအသေးစိတ်ရှင်းပြလိုက်တဲ့အခါဒီဟာကဝင်းတယောက်ညဘက်တွေဆိုရင်အပြင်ကိုထွက်သွားနေရတဲ့အကြောင်းကိုသိသွားခဲ့ပြီးတော့ဘာလို့သူတို့ကိုမပြောတာလဲဆိုပြီးတော့မေးလိုက်ပါတယ်။ဝင်းကတော့အန်ရယ်များတာကြောင့်မပြောတာဖြစ်ကြောင်းနဲ့ဂိန်းကိုလည်းဒီတိုင်းလွှတ်ထားလိုက်ဖို့ကိုပဲပြန်ပြောခဲ့ပါတယ်။ခဏနေတော့ကယ်ဆယ်ကောင်းဆောင်ကသူတို့စီကိုအမြန်ရောက်လာခဲ့ပြီးဆိုင်ကယ်နဲ့ကားတိုက်မိတဲ့အမှုတစ်ခုဖြစ်လို့လိုက်မလားဆိုပြီးတော့မေးခဲ့ပေမဲ့ဝင်းကတော့မလိုက်သေးမဲ့အကြောင်းနဲ့နောက်တစ်ခုမှလိုက်မယ်ဆိုပြီးတော့ပြန်ဖြေလိုက်တာကြောင့်ကောင်းဆောင်လည်းအမြန်ပဲပြန်ထွက်သွားခဲ့ပါတယ်။ဂိန်းနဲ့ဒီအားတို့ကစိတ်ရှည်နဲ့ဆက်ကဆောင်နေခဲ့ကြရင်သူတို့ချိန်မှခြားထားတဲ့စကားပြောဆက်ကနေပြီးတော့ကုန်တင်ကားနဲ့လူစည်းကားတိုက်မိတာကြောင့်လူအများကြီးဒဏ်ရာရထားတဲ့အကြောင်းကိုပြောလာတဲ့အတွက်ကယ်ဆယ်သမားတွေကကားပေါ်ကိုတက်ပြီးတော့အမြန်ထွက်သွားကြပါတယ်။ဝင်းနဲ့ဒီရလည်းကယ်ဆယ်သမားတွေရဲ့နောက်ကနေကားမောင်းပြီးတော့အမြန်လိုက်လာခဲ့ကြပါလိမ့်။ဒါပေမဲ့ဒီရရဲ့ browser နဲ့ကားမောင်းစကေးကြောင့်သူတို့ကကယ်ဆယ်သမားတွေရဲ့အရှိကနေပြီးတော့အခင်းအဖြစ်ပွားတဲ့နေရာကိုရောက်ခဲ့ကြပါလိမ့်။ရင်တိုင်းမှုဖြစ်တဲ့နေရာမှာကတော့မြေမကောင်းရှူမကောင်းဖြစ်နေခဲ့တာပါ။လူတချို့ကကားပရင်းကနေတပိုင်းစားထွက်ကြတဲ့သူကြနေသလိုအများစုကလည်းသွေးတန်တရရဲ့နဲ့လဲကြနေခဲ့ကြပါလိမ့်။မိုးရစရီနဲ့အတူတူသွေးတွေကကားပေါ်ကနေစီးကြနေကြသလိုငိုကြီးအော်ဟစ်တန်တွေကလည်းစိတ်ချောက်ချားပွဲပေါ်ထွက်နေခဲ့တာပါ။ဝင်းဟာရုတ်တရက်ကားစီးကိုမြင်လိုက်ရတာကြောင့်ဒီယာကိုခေါ်ကအမြန်သွားခဲ့လိုက်ပြီးကားကောင်းကင်ထဲမှာတော့လူတယောက်ဟာစတီယာတိုင်းကိုမိကသတိလစ်နေခဲ့ပါတယ်။ဝင်းကကားသမားကိုကားထဲကနေအပြင်ကိုဆွဲထုတ်ခဲ့ပေမဲ့သူခြေထောက်တွေကတကားမှညက်နေတာကြောင့်ထုတ်လို့မရခဲ့ပါဘူး။နောက်တော့သူလည်းအကြံတစ်ခုရသွားခဲ့ပြီးမသေးသေးတဲ့ကားသမားရဲ့လေပင်းကိုသူတို့ရောင်းနေတဲ့အဆောင်လေးကိုစွတ်ပေးဖို့ပြင်လိုက်ပါတယ်။ဒါပေမဲ့ရုတ်တရက်ကယ်ဆယ်ရေးကားစီးရောက်လာတာကြောင့်သူတို့အစီအစဉ်မှာအောင်မြင်ခဲ့ပေကားသမားကိုကယ်ထုတ်ဖို့ကသာပြောဆိုလိုက်ရပါတော့တယ်။ကယ်ဆယ်သမားတွေကကားသမားကိုကားထဲကနေကယ်ထုတ်နိုင်ခဲ့ကြပြီးဈေးဝင်ကိုပို့လိုက်နိုင်ခဲ့ပါတယ်။ဝင်းကကားသမားကိုပို့လိုက်တဲ့ဈေးဝင်ကိုစုံစမ်းခဲ့ပြီးတော့ကားသမားနောက်ကိုဆက်ကလိုက်ခဲ့ပါတယ်။ဈေးဝင်ကိုလိုက်မသွားခင်မှာသူတို့ကကားသမားရဲ့ကားကိုရေထဲကိုတွန်းချပြီးလက်စားဖြောက်လိုက်ကြပါသေးတယ်။ဈေးဝင်ရောက်တဲ့အချိန်မှာကယ်ဆယ်ကြီးခေါင်းဆောင်တယောက်ရဲ့အကူအညီနဲ့သူတို့ဟာကားသမားရဲ့ခန်းကိုရှာတွေ့ခဲ့ကြပါတယ်။ဒါမှမဟုတ်ဆရာဝန်တွေကလူနာကိုစစ်ဆေးတာတွေလုပ်နေခဲ့တာကြောင့်သူတို့ကခဏလောက်ပုန်းနေခဲ့ကြပြီးဆရာဝန်တွေထွက်သွားတော့မှပဲလူနာခန်းထဲကိုဝင်ခဲ့ကြပါတယ်။နောက်တော့ဆရာဝန်တွေထွက်သွားပြီးမှသူတို့ကကားသမားရဲ့ခန်းထဲဝင်ခဲ့ကြပြီးကားသမားရဲ့ကားရေထဲကိုပြုတ်ကျသွားတဲ့အကြောင်းကိုပြောပြလိုက်ပါတယ်။ကားသမားခဏလောက်ပြန်စင်းစားလိုက်ပြီးတော့မဖြစ်နိုင်ကြောင်းပြန်ပြောပေမဲ့ဒီအားကဖုန်းကိုဖွင့်ပြီးတော့ဓာတ်ပုံကိုပြလိုက်ပါတယ်။နောက်တော့ဝင်းတို့ကသူ့ကိုကားထဲကကယ်ထုတ်ခဲ့တဲ့သူတွေဖြစ်ကားသမားအမှတ်မိသွားတဲ့ခါမှာဝင်းတို့ကသူတို့ကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့သူတို့ရဲ့အဆောင်လေးကြောင့်အခုလိုအသက်မတည်ကြောင်းသတင်းတော်များကိုပြောပြပေးဖို့တောင်းဆိုခဲ့သလိုကားပြန်ဝယ်ဖို့အတွက်ဘတ်ငွေ2သိန်းကိုလည်းပေးပါမယ်ဆိုပြီးကန့်လန့်ခဲ့ပါတယ်။ကားသမားလဲနေရကနေဖြည်းဖြည်းချင်းထလိုက်ပြီးတော့သူ့ခြေထောက်တွေကိုလှန်ကဝင်းတို့ကိုပြလိုက်ပြီးဆောင်ဝင်တွေကသူ့ခြေထောက်တွေကိုဖြတ်ပစ်ရမယ်လို့ပြောကြောင်းနဲ့ကားဟာသူ့အတွက်အသုံးဝင်ကြောင်းပြောကာဝင်းပေးတဲ့အဆောင်လေးကိုလွတ်ပစ်ပြီးဝင်းတို့ကိုမောင်းထုတ်လိုက်ပါတော့တယ်။ဒါကြောင့်ဝင်းတို့လည်းစိတ်ပြက်လက်ပြက်နဲ့ပြန်လာခဲ့ကြပါတော့တယ်။ဝင်းတို့ပြန်သွားပြီးတဲ့နောက်ညနေပိုင်းမှာတော့သူနာဗျူတယောက်ဟာကားသမားရဲ့ခန်းထဲကိုဝင်လာခဲ့ပြီးတော့ဂျမ်းပြင်ပေါ်ကျနေခဲ့တဲ့အဆောင်လေးကိုတွေ့တာကြောင့်ကားသမားရဲ့ဘေးမှာတရိုတေးချထားပြလိုက်ပါတယ်။အိမ်မှာရောက်နေခဲ့တဲ့ဂိန်းကတော့သူ့အဖိုးကိုပြုစုပေးနေရင်းဒီမှာလာနေတဲ့ရင်တိုင်းမှုကိုကြည့်နေခဲ့သလိုဝင်းနဲ့ဒီအားတို့ကလည်းသူတို့အလုပ်မအောင်မြင်တဲ့အတွက်စိတ်ပြက်နေခဲ့ကြပါလိမ့်။နောက်တနေ့မှာတော့ကားသမားအိယာကနေနိုးလာခဲ့ပြီးသ
तू परमा सों तरी ठा मी दागर तू छराव तुए खें सा मु बा डाडाउं तू आ छराव रेगो नेने बाबा लो ची लाई दे खा मारो तू ये छे ब्या ली रुया एं ओं से आ काउन आओ लो लो जाने गे रागो तुए लाई जा बारो रे होके बा तीने देसा मुरो दी मारे खना जाना गुन प्यू बाउं खम्या मने भी हमा पाइन ली गो साला बिरो देसा पी दुआ बामे असों दी आबे जारे प्रेता दियाओ सी रहें गो चेजु अठु बे देसी भा चाउने प्रेता म्याने रुगा स्वेम्या मी दाम्या आलों बे जैमा बेगें जा बादे खम्या चलो एंके मुबा